ဘရောပြမဥဆောင်၍နမောတတသုံးညွတ်ဆိုပူဇော်ပြီးတင်နှံတင်ချောင်းပြတော်မူပါယံခြေတော်ဆုံးဥက္ကလျှောက်ထပ်အပ်ပါလေရှင်ဖျားနမောဘိဓမ္မာနှင့်ပဋ္ဌံဒေသနာရတ္တုသင်္တန်ဒီနေ့နောက်ဆုံးနေ့ပေါ့နော်မြတ်စွာဘုရားဟောကြားတဲ့ပဋ္ဌံတရားတွေအလွန်တရာခက်ခဲတဲ့နဲ့နဲ့တယ်ကျမ်းဂန်များမှာဘယ်လိုဥပမာပေးရုံဆိုလို့ရှိရင်အလွန်တရာနဲ့နဲ့တဲ့အလွန်တရာနဲ့တဲ့ပင်လယ်သမုဒ္ဒရာကြီးကိုရုံတငယ်တွေထောက်တီလို့မရနိုင်သလိုပါရမီတံပါရအားနေတဲ့တာမင်ညာပုဂ္ဂိုလ်များအနေနဲ့ဆိုလို့ရှိရင်ဒီပဋ္ဌာန်းကျမ်းကြီးဟာထောက်တီရာမရနိုင်ဘူးလို့ဒီလိုဆိုတဲ့ပေါ့ဘာပဲပြောပြောတို့တဲ့တွေ့မြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာပြီးတော့မြတ်စွာဘုရားကိုလေးစားကြည်ညိုပြီးတော့နေကြတဲ့ဗုဒ္ဓဘာသာဝင်တွေဖြစ်လို့နော်မြတ်စွာဘုရားရဲ့သားတော်သမီးတော်တွေဖြစ်လို့ဟောဒီပဋ္ဌာန်းတရားတွေနဲ့ထိတွေ့ခွင့်ရတယ်ဒါတို့တွေအလွန်တရာကံကောင်းလို့သာဒီလိုထိတွေ့ခွင့်ရတာဆိုတာဒီလိုသိပြီးတော့ဟိုမိမိတို့ရဲ့ဘဝကိုကျေနပ်ကြဖို့လိုအပ်တယ်ပေါ့အလွန်တရာခက်ခဲတဲ့နဲ့နဲ့တဲ့ပဋ္ဌာန်းတရားတော်ကြီးကို9ရက်ထဲနဲ့နားလည်အောင်သင်ပေးဖို့လွယ်ပါမလားမလွယ်ဘူးပေါ့နော်သို့တော်လည်းပဲအစတုန်းကပြောသလိုပေါ့နော်ဩပဋ္ဌာန်းတရားဆိုတာဒီလိုသဘောပါလားဆိုတော့အမီးလေးလောက်ပေါ့နော်စားတို့ရေုံလေးလောက်ဒါအလုံးသောဓမ္မတုတေတီများရှိမိယုံလေးလောက်တင်ဦးစင်းတို့ကပြောကြရတဲ့သဘောပေါ့တကယ်ခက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 ်နဲ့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 တိဘို့ဆိုလို့ချင်းတီးတဲ့ပိုးပြီးတော့အချိန်ပေးပြီးတော့လေ့လာရမှာပေါ့ပဋ္ဌာန်းအရာောက်ကျမ်းဆိုတာရှိတယ်အဲ့ဒီပဋ္ဌာန်းအရာောက်ကျမ်းဆိုတာနိုင်ငံတော်အစိုးရကကျင်းပတဲ့ပထမပြန်စာမေးပွဲပထမကြီးတန်းမှာပြထမ်းနေပေါ့နော်ပဋ္ဌာန်းအရာောက်ကျမ်းဆိုတာအဲ့ဒီပဋ္ဌာန်းအရာောက်ကျမ်းစာမျက်နှာပေါင်းဘယ်လောက်ရှိတော့ဆိုလို့ရှိရင်600ကျော်လောက်ရှိတယ်အလွန်တရာဟိုစုံစုံဆိတ်ဆိတ်ရေးထားတယ်လို့ဒီလိုဆိုရမှာပေါ့ဒါတောင်မှပထမကြီးတန်းမှာအစိုးရကပြဋ္ဌာန်းတဲ့ပဋ္ဌာန်းအရာောက်ဆိုတာပထမနေ့တော့ကပြောခဲ့တဲ့အတိုင်းတိတ်ပေါင်းက22တိတ်ရှိတယ်တုပ်ပေါင်းက100ရှိတယ်နော်အဲ့ဒါတွေကိုရောမွေးပြီးတော့ဟောကြားတဲ့နော်တိကတုကပဋ္ဌာန်းတို့ဒုကတိကပဋ္ဌာန်းတို့တိကတိကပဋ္ဌာန်းတို့ဒုကတုကပဋ္ဌာန်းတို့မပါသေးဘူးအစဆုံးတိကပဋ္ဌာန်းတစ်ခုတည်းတင်ရှိသေးတယ်အဲ့တိကပဋ္ဌာန်းဆိုတဲ့နေရာမှာတောင်းမှတိတ်ပေါင်းဘယ်လောက်ရှိတာလဲတော့22တိတ်ရှိတာအဲ့ဒီ22တိတ်ထဲကပထမဆုံးကုသလတိတ်လေးတွေကိုပဲအခြေခံပြီးတော့ရေးထားတာเนาะအဲ့ဒါကိုပြထမ်းနေပေါ့เนาะဒါကြောင့်မို့အဲ့ဒါကိုနားလည်ဖို့ဆိုလို့ချင်းတော်တော်အချင်းယူပြီးတော့လေ့လာကြရမှာသို့တော်လည်းပဲတို့တွေဩပထမ်းပွဲတွေလိုက်ပြီးတော့ကျင်ပါပြီးတော့နေကြတယ်တို့တွေလည်းပဲဟိတုပစ္စယောအာရမဏပစ္စယောစသည်အဖြင့်เนาะဟိုကုသိုလ်ရအောင်တဏှာအဖြင့်ပြောမယ်ဆိုရင်အန္တရာယ်ကင်းအောင်စသည်အဖြင့်ရွတ်ဖတ်ပြီးတော့နေကြတယ်ဝစီကံကုသိုလ်ဖြစ်အောင်ဆိုပြီးတော့ရွတ်ဖတ်ပြီးတော့နေကြတယ်သူရွတ်ဖတ်ပြီးတော့နေတဲ့ပဋ္ဌာန်းတရားကဒီလိုဒီလိုသဘောရှိတာပါလားဆိုတာအရေးအမြွေလေးတော့သိဖို့မကောင်းဘူးလားကောင်းတာပေါ့ဒါကြောင့်မို့နော်
เอออะไรก็ยิ่งมีอะไรเราตีอ่ะอุจินโอกะมีตัวมีอะไรเนี่ยแบบเปลี่ยนนี่เลยรู้สบิดอ่ะตีรู้มาตายยังไม่ปอนะมันนี่ร้องอ่ะวิบากะเป็นสีสระเสียวเขยวิบากะสระวิสระกะตะคุณเนี่ยตะคุณมาดูเลยสังเกตแบบพิบิโรนี่เลยกูตัวเย่อากูตัวเย่กูขอเลยปอนะปากาสระกะ จูเดียปากาสระก็เสียนลาราอุปยอระเนาะปากาสระปะรู้เสียนลาราคู่ตัวรีอากู่ตัวรียามิมิรุยตันนามะมิยุนนันไลเดคาจรอเนาะเป็นลูกนี่เนี่ยเสียนลาราองสระจูนี่เนี่ยเสียนลาราปอเนาะไอ้ที่ตัวที่ยาริโกวิปากาวิเปลุติโลคอเรกูตัวกันนี่ก็กังจูปีเรอากู่ตัวกันนี่ก็พาจูปีราโร มาเก้าจูปีละไอ้ที่ทวดยาดีก็วิปากาลที่เราขอไอ้ที่วิปากาวิเปลุขอเรื่องทวดยาดีก็ตัวเนี่ยพี่พอพี่เป็นทวดยาดีกูเลยดูลูแล้วเราอย่าบาราอุตหะเลวมิชิเอาเงินแต่เอาเจสุปิวแต่เด้อ วิเวสระกากูตุรีอากูตุรีเนี่ยมาดูกูตุรีอากูตุรีสระกาเนาะขันอากูอมุยากูพิเศษไหนเนี่ยโนอมุยากูพิเศษไหนเนี่ยสระพิฮาปาราชีบีโรนดีเลยวิบัติจารออะไรลูกกูอมุยาโนอมุยากูพิเศษไหนส่วนชีบุปโอแต่จำหมดเดนิรุงอับยอกระเอ็งนี่เดียวปกุมยามาสโลเชนฮอเหล่าชามุสระชีละ ฮะภาษาการในวิโรปปัญญาเนี่ยพิจารณาสิละไม่ใช่ผู้ปอเนาะอะไรวิบัติสิ่งที่ตัวกันตั้งวิโรพิจารณาแต่การที่ยังยาวเนี่ยพวกกุมยามาภาษาการในวิโรหัวพิจารณาพิจารณาแล้วเวลาวิบัติสิ่งที่จะเรามาค้นหาก็สอสิ่งที่ก็วินดูตัวลูกอะไรลูกนะพิจารณาตัวพิโรมาแต่ช่วงจะเราเอ็งนี่ร้องสุโลชินท่าดอมาจีดอมท่ากัดเดือดพิจารณาเนาะ แล้วหมอท่าวิโรหลังเช้าเดี๋ยวสบิโรพี่เอ๋อเอร่าเลยเบ้จาระมาโซ่สิ่งที่เวนิโรดาที่รูปชิดเดี๋ยวสบิโรไม่ยามาบุเอร่าวิเปตบอดยาริกาตูเนี่ยพี่บอลาเรตบอตูรู้ว่าพี่เดี๋ยวตบอดยาริกูตูรู้เบ้เด็กกูอมุยาโนอมุยาพี่สิ่งนั้นจะไม่ใช่เอาแล้วเราเอาตาหามไม่ใช่เอาเชื่อสุบิโรได้น่ารู้กูจะรอ กูตัวอากูตัวรีกาตัวรู้กันเจ้ากูพิเศษว่าสบิดอพี่อาปาราตัวมีพี่บิดอชินี่เลยตัวมันยิ่งแต่ฟูเลยวิบัติจะรอแทบบิดอตัวรู้กันในบิดอนอกแทบบิดอวิบัติพี่อ๋องสบิดอพี่อาปาราก็มาชีบูแต่จำโบยิ่งแต่เด็ดแต่จำโบวิบัติก็นิโรธาหะกายะอมุยะโนอมุยะมาพิเศษในเนตเว ลงละอุตหะเกณฑ์เนี่ยตันตาภาวะเจ้าวิบัติโกทับิโรมาพิเศษในเนตเวยิ่งแต่เด็ดที่ลุ่มโซ่ทีนี้อามารอดยาตัวมีโอเคทาราชีเลยกูดูรีอากูดูรีกากูอมุยานโนอมุยากูพิเศษในเนตตาอุตหะเจ้าดียากูพิเศษบ่ตัวจังจับจับบาราชีเลยอัตตันตาภาวะปะเนาะอุตหะเลยชีเลยยิ่งแต่มุเลเวมาชีบ กิริยาสิ่งตัวปฏิสระตะคารุงอับโยเกเรอเมียอาพิโนปสุริยตันนามาพิดารุยานาเอเมียดียตันนามาพิดาเนาะยานาพิเอเมียดียตันนามาพิบิโรนี่เดอริกิริยาดีจารุโกมุยานโนมุยามาพิเศษในมุลาพิเศษในเนาะแต่จำโบยานาดีเตียฮอเรยานาดีพยาจิเมมาอุบิยุเรโกมุยานโนมุยาเรพิเตเนาะแต่จำโบตัวอุตหารอชีเร ตัวต่อเลยเป็นกิริยาพิบิสุยจูติยาตัวทั่วโลกนั้นสวนสีละไม่ใช่บูแต่จำหมดตัวจะรออุตหะรอชีเลยจูติยาวพิเศษในเนี่ยพยาบาลามิวไม่ใช่เลยตัวตาอุตหะตันตาภาวะลูกวิบัติยาดีจะรออย่าค้นหากับโยกเรดได้กายาเบโยกาวสีเบโยกาลูกคอเรกูมุยานโนมุยากุเลวะมาพิเศษในมู นารุกุจรอตุกันนิบิโรทัศน์นิบิโรนาวแทอจูติยาริปอจูสุเรเนียมาวิเปอจูติยาริโกมาพิเศษในมูแต่จำโมอุตหะเลเวกินเนนารุกุจรอเนียนแต่เดตบอเลเวชีเดนิโรตาหะตันตาภาวะที่ลูกขอ
Tune people people at what yarigo, Eddie Lobe, Tulu Pia, oh. Swan song be the Nina Jesu be the Arago Yoda. We baka be seed. Papi seed We baka be seed or papi seed at all. Ahara be seed. No? Ahara be seed solution. Ahara loop your lime solution. Yes, see them, mean la ragas, asia, tausia, mean la mabo, no? Yojare, Yatama tapi tata ahara titika, of Yojaula, Yojare. Eri asa ahara leve paro pare. Yes, waviagaro, dilo ahara pisina patabiro, no? Mimi ga nebido, yon and the body arigo, sound nine ahara sraka, swan sound nepo, no? Elo sound nine the body ago, lim you pure tare. Ahara penemuredo, lim you, no? Dodo miati, bido nide, sasia, tausia, ma pavido nide, osa, arago, cavali gara hara, lo core, no? Dadoma, dodo duga, tamensa, bido nide, so in taminga, ahara, lo tende, mohofu, tamine, ma si bido nide, a si, osa, da, aragama, ahara, no? Ari ahara ozaga konaga tamene ma tibido nida tameno tibin sasia tausia rosraga arima tibido nida yoyo oza yoga tamelo lobi de kero salu mea abupo no Ari tamene ma tibido nida oza no oza oza jene kajero tamengo lobi doma saya repo tajamo pingo ga a lulu lulu mea doleve tibin abo ma tibido nida to era Kavli gara hara lo dilo kore. Si zero, no? Nara ku jaro pata hara. Mano tin si de na hara. Wenya na hara. Ahara pene miyoshi da, no? Li miyoshi da, no? Ero, eri ahara li miyoga, no? Sanya sanya tabawa te yari gu. Pipola on swan song ne. Swan sound at the body yamu, tan sound at the body yagu, ahara So Java so Sazia Tausia Li Gong Li Sala me so in two ma Jodiga Bubido Shwim Laula Shwim Bido Lar no Asato Gong Zare Bogone Mazare Bogone Makwaula Kware no Asato Gong Zare Bogo Solo in Jodiga Chilin Bido Nide Ara Oza Lokore Tabawa Diaga Kanago Mashi Bido Nide Shodia Satan Bida Nebioma so in Sadutu Mutaniga Jodiarigo no Song Bido Tara To do patas ragaleva patapisia, widenas red and widenago sound it, no? When not in Sidanaharas raleve, think harapisia, when yanans red and winning will sound it, no? When yanaharas raleva, when yanapisia vital, Nama Rubans red and Nayotigo sound it, people on swans on it, swan it that deep, long long egg is seated to edit for the arigo, aharapisi. Eri tabotia lim yoga. Do ne pipo pipe tabawa tiari go, no? Do rolo piao. Swan song beetle bede. Tolo beetle bede. Eri lo bones and mune, Jesu beauty dead way. Ahara pisi, so beetle tilo call. Eri ahara zorane beta piano leve. Do that way. Benemusi dairo. And the maga tahasa da ahara ye so ahara ye so biro pyan biro na myo kwe pya twa de tahasa da ahara so da ga aturo kwa phit paw phit phet taw taya ri ko chesu pyu da so ahara jaro khonan ga lo pyo ya de sa sia taw sia ga ni biro o di tattwa ri ye tan nan ma phit biro ni de tabawa taya ri ko Pobido chilen la on pompio la on sobido topan bido song na rao piora ahara busiga patan amune biomaso in penemusi dairo
Nam yu shi de, bari ro, taha sada ahara, yau ahara. Ari yau ahara sada galebe, tong yu pian biro kwe toa pian di de, yau ahara ye, yau ahara ti ye, yau ahara awikata ye, so biro ti lo piora. Tajamo do hore nama, yu kwe de pisi de ma, biro piora. Te yo, an tong bia haro, hala. ตงเปียหารอเสยอาหารหาตงမျိုးရှိတယ်เสยอาหารရဲ့နောက်တစ်ခုอ่ะเสยอาหารတိရဲ့เสยอาหารอวิกตะရဲ့တဲ့เนาะ3မျိုးရှိတယ်แกဒီနေ့ကနောက်ဆုံးနေ့ဖြစ်နေတော့အချိန်ကတိတ်များများရမှာမဟုတ်ဘူးဆိုတော့อาหารတလောက်ဖယ်သွားချဆိုเนาะနောက်ပစ္စည်းတစ်မျိုးကပါတော့ဣန္ဒြိယပစ္စည်းเนาะ อินทรีย์ปิสสีสระกตูเนี่ยสัตว์สายเนี่ยตบาวะเตียรี่อ่อมาอสูยะเนี่ยอณีเนี่ยเจซูปิฏัตเตตบอเนาะอินทรีย์ปิสสีอสูยะเนี่ยสระชื่อตรงก็เลยเป็นอธิปติปิสสีสระชื่อเกเรเนาะ อธิปติก็เลยเป็นตัวเนี่ยสัตว์สายเนี่ยตบาวะเตียรี่ปอมมาอจีอหมู่อณีเนี่ยอสูเตียอณีเนี่ยจีซุบิเลยဆိုပြီးမပြောဘူးလားပြောတယ်တင်မှာလည်းပဲအိန္ဒြိယကလည်းပဲအစိုးရတယ်ဆိုတော့အစိုးရတာချင်းဘလူကွာတော့ဆိုလို့ရှင်အဓိပတိတော့ငါတော့တူကတကယ်ကိုဘိုးပဲเนาะအဓိပတိဆိုတာကြတော့တခုတည်းပဲရှိရတယ်အဓိပတိအကြီးအမှုဆိုတာကဘာပဲရှိရတာတော့ တခုလည်းပဲရှိရတယ်အဲ့ဒီတော့ငါပြောခဲ့တယ်လေစန္ဒကခေါင်းဆောင်ဆိုလို့ရင်ကျန်တဲ့ဝိရိယတို့စိတ်တို့ဝိမာန်တာတို့ကနောက်လိုက်ဖြစ်သွားရတယ်နော်အော်ဝိရိယကခေါင်းဆောင်ဆိုရင်ကျန်တဲ့၃မျိုးကနောက်လိုက်ဖြစ်သွားရတယ်စသည်အဖြင့်ပြောခဲ့တယ်အကြီးအမှုဆိုတာဘာလဲတော့တခုလည်းပဲရှိရမယ်နော်ဒီအိန္ဒြိယအစိုးရတာကြတော့မဟုတ်ဘူး ကိုယ်ဆိုင်ရာဆိုင်ရာဌာနလေးတွေမှာဆိုင်ရာဆိုင်ရာကိစ္စလေးတွေမှာအစိုးရတာတဲ့ဒါကြတော့ဥပမာဘာနဲ့ပြီးတော့ဆိုလို့ရှိရင်အဓိပတိအစိုးရတာကစัจ ဆိုင်ရာဆိုင်ရာဝန်ကြီးတွေကကိုယ်ဆိုင်ရာဆိုင်ရာဌာနကိုအစိုးတရစီမံခွင့်မရှိဘူးလားရှိတယ်ဟောပြည်ရေးဆိုလို့ရှင်ပြည်ရေးတာသနာရေးဆိုလို့ရှင်တာသနာရေးပေါ့နော်အဲ့တော့အဲ့ဒီလိုဝန်ကြီးတွေကြတော့အများကြီးမရှိဘူးလားရှိတယ်နော်အဲ့ဒီဝန်ကြီးတွေကနော်ကိုယ်ဆိုင်ရာဆိုင်ရာဌာနတော့အစိုးတရဖြစ်တယ်အော်သူများဌာနကိုတော့တွားပြီးတော့တားမြစ်တာကန့်ကွက်တာဒါမျိုးရှိလားမရှိရဘူးပေါ့နော် อินทรีย์ปิสสีဆိုတာကအဲ့ဒီလိုပဲအင်္ဒြိယဆိုတာကအမျိုးမျိုးရှိတယ်เนาะဥပမာဆိုကြပါစို့စက္ခုပတ္တာဒါယုတ်ပေါ့เนาะမြင်တိစိတ်ကိုသူကအစိုးရမြင်ခြင်းကိစ္စမှာဆိုလို့ရှိရင်เนาะမြင်ခြင်းကိစ္စမှာဆိုလို့ရှိရင်စက္ခုပတ္တာဒါယုတ်ကအစိုးရတယ်ဘယ်လိုရတာတော့ဆိုလို့ရှိရင် ဒီလိုပြောကြတာပေါ့လေမျက်စိကောင်းတဲ့ပုဂ္ဂိုလ်ဆိုလို့ရှင်ကြည်ကြည်လင်းလင်းမမြင်ရဘူးလားမြင်ရပါဘူးမျက်စိမှုန်တဲ့ပုဂ္ဂိုလ်ကြတော့အဲဝါတာဝါတာနဲ့မြင်ရတယ်နော်အဲနားတို့ဘာလို့လဲပဲထုတ်အတူပဲနားကောင်းပြီဆိုရင်ကောင်းကောင်းကြည်ကြည်လင်းလင်းကြားရတယ်နားမကောင်းဘူးဆိုလို့ရှင်နားနာကပ်ပြီးတော့အော်ပြောရတယ်ကြားချင်းကိစ္စနဲ့ပတ်သက်လာမယ်ဆိုလို့ရှင်အော်သောတာပတ္တာရယုကသူကသူနဲ
xin xin lên lên phía đấy. Tu mà gong mà gong mù rồi yên, xin xin lên lên mà phía hù bó. No? Anh ra mưu bó. Anh thì anh đi ra biểu sĩ xa ra gà lê bà, mưu mưu xì đi ra bê. Đi thêm mà gà rô, bà lô đông biểu thả rô. Ta ha xa đình đi ra yê, bù rê xa đình đi ra yê, rù bà xì vi đình đi ra yê. Bà nè mưu rê rô. Tông mưu. No? Ta ha xa đình đi ra solution. No? Ô, xì vi đá.
say Wirana, Tata, Wuria, Tati, Ekagata, Pinya, Portaria, Tunessa, Sine, Tunep, Chip, or Pipet, Portiarigo, Tulube, Soya, and Sansong, Piro, Piri. Puriza, Dindaria, Zragaro, Yokonaga, Biolite, Seku, Tota, Kana, Sin, Waka, Yaru, Porno, Ero. Di Puriza, Dindaria, Zraga, Wutu Puriza, Dane, Tudu Babe, no? Wutu Puriza, Dazrane, Tudu Babe. တဏှိရုံးကပုရိသတာဆိုတာနဲ့ပတ်သက်ပြီးတော့ပြောခဲ့တယ်ပုရိသတာကနှစ်မျိုးရှိတယ်အာရမဏပုရိသတာဝုထုပုရိသတာဆိုပြီးတော့ပြောခဲ့တယ်အဲ့ဒီဝုထုပုရိသတာပေါ့စကုပတာရရှိတယ်သောတာပတာရရှိတယ်ခန္ဓာစိဉ်ဝါကာယပတာရရှိတယ်ဆံယဆံယစကုဝိညာဉ်သောတာဝိညာဉ်ခန္ဓာဝိညာဉ်စိဉ်ဝါဝိညာဉ်ကာယဝိညာဉ်နေပေါ်မှာသူကအစိုးရတဲ့အရင်ဖြစ်ပြီးတော့မှာဟောအစိုးရတဲ့အတွက်ပုရိသတာတိန္ဒရိ
ตัวนี้เด้อตัดตัวเรียตันนามาสีบีโรนี่เด้อสีวิตาโยปอเตปอเนาะเอร่างาเลเวบาดงสุดลึกจริงกามาซาโยเดปอมาตัวก็สูโมโอชูเดตัวมิวนี่เด้อสุยาเด้อเอร่าจอมโอรูปาสีวิตินเดียอินเดียก็เป็นมิวเด้อตรงมิวปอ ไอ้ธรรมะเดบรูปาสีวิเดนดริยาสระกาเลตุงมิวเปียนบิโรเกวียดีเด้รูปาสีวิเดนดริยาเย่รูปาสีวิเดนดริยาทีเย่รูปาสีวิเดนดริยาอาวิกาดาเย่เตโยเอนดริสระอะไรเปล่าเนาะทวีอะไรมาเตโยเอนดริสระปะเรเนาะเอราวุปโยระเกเอนดริยาเปียสีปีไรจ้าสุเนาะ เอ็นเดียเปียสีบิดาบาร์โรซานาเปียสีซานาสระกาซูซูไซไซชิวจีดัดเดตบอลที่เราขอเลยอายุนเด็กคู่กูเน้นในอังจีลาบอสซูไซบิดาจีเลยฮะที่กองซูไซมูมิชิบุที่กองซูไซมูชิเลยตัวบิดาที่เราไม่เบียวละเบียวเลยซูไซมูชิเลยซูไซมูมิชิบุซูไซเดตบอลกูซานาที่เราขอ อะไรซานาเราขอเรียกตบตียากันหรอปีนี้มาเต็นท่าจาเรียกปกติที่ว่าเรียกซานินที่เอกุสานะเราวีเดวีซาราปีตีเนาะโตมันนาตาโตมันนาตาอุเบคาเอเกกะดาเนาะวีเดวีซาราปีตีเอเกกะดาโตมันนาตาโตมันนาตาอุเบคาซูซูบังคนนั้นมีอยู่ปะเนาะแต่นี่อาเป็นเบี้ยวมาส่วนวีรนาวูบังในมาสโลชินอ่ะเราง่ามีอยู่ปะ ตัวตอนเลยเวรนาเรงเวรนาเรงสานาเราไม่เพียงให้มูเรตุขายะตุขายะก็เราไม่เพียงผู้เรก็ชี้สิหรอสานาสระกาอายุมันเนตตัวอังสู้ใจจัดเตตโปอะไรกูไปเล่าขอรู้สานาเอรีตโปตียาริกาอายุเด็กคุมาสู้ใจปีโรกับปีโรนี่อังจีนี่จะอังตัวเนี้ยพี่พบพี่เพ็ดตโปตียาริกูสวนสองปีเลยอ๋อ ที่ซานาลูสระกาโอ้บามาสกาเลวสีเดมอลาซานเวนซาเรซานเวนซาร์ตัวมิชิวละเอ้วุฒิสาวลินเนกองลินเนไม่ปีโรนี่เดสวยฮะซาซานเวนี่ราตัวเนาะเอาเดลิเอ้ยเชมาส่วนยันตูซาโกสุสุไซไซเนอายุไซปีโรพันเนมาส่วนยันนีนาลูลาลูมาตีบูเข้าดมละนีนาลูพิอาตัวลูมาตีบูอะไรซาเรมาปาพินอ๋อไซเวนี่ราสุไซปีโรนี่ละ ไอ้ลูกพี่มาส่วนยันตาซาซังเวนีดาโอ้ได้หมดละพี่เลยซังเวนซาเรซังเวนซาเรส่วนนี้มาอากงนี่เวนซาเราโมมากงเนี่ยนี่อะไรเวนซาเราไปเจ้าละงามยาเรปกุมยันตัวบุละฮะงามยาเรปกุมยันส่วนนี้เสียพอร้องนี่กูใส่ไปโรจีนี่อะไรเนาะอะไรเลยเวอากูดูซังเบ้เนาะซังเวนซาเรซังเวนซาเรส่วนนี้มาอากงนี่มโหบุมากงนั่นเลยมันชิวละเสีย คนงามยาเรียบกูสโลชินตัวก็ไอ้พอร้องเลยกูงามยาฮัมมาลาเอากระเจี๊ยมยางามยาฮัมมาลาสุบิดอสู้ใจบิดอจีบิดอเนียระไอ้อากูดูจังเวียนบิดอเนวีส่วนห้องนี้น่ารูปยาตัวรูปยาตัวมันต้องมาตีบุเนาะไอ้ลูกอากูดูจังสระเลยเวชีราเวอุ้ยเดสระก็ กูดูเลยเว้ยเชียนในนาเว้ยอากูดูเลยเว้ยเชียนในนาเว้ยซาดัมปีดานเนี่ยเบี้ยวมาส่วนตัวอินยาตมันเสด็จตีเข้าใจมั้งล่ะกองเนี่ยตัวบอดี้อะไรเนี่ยเลยเว้ยเชียนด้วยเลยมากองเนี่ยตัวบอดี้อะไรเนี่ยเลยเว้ยเชียนด้วยเลย
ကောင်းတဲ့ကုသိုလ်စိတ်နဲ့ရှင်တွဲရင်သူကကောင်းတဲ့ဝိတက်ဖြစ်သွားတယ်မကောင်းတဲ့အကုသိုလ်စိတ်နဲ့ရှင်တွဲရင်ဘာဖြစ်သွားတော့အဲမကောင်းတဲ့အကုသိုလ်ဝိတက်ဖြစ်သွားတာဦးနော်ဒါကြောင့်မို့အဲ့လိုဝိတက်လို့ခေါ်တဲ့သဘောတရားဝိစာရလို့ခေါ်တဲ့သဘောတရားပီတိလို့ခေါ်တဲ့သဘောတရားဧကကတလို့ခေါ်တဲ့သဘောတရားတောမနတာဓမ္မနတာဥပေက္ခာ အဲ့ဒီဟာတွေဟာဆိုလို့ရှိရင်သူနဲ့ဖြစ်ပေါ်ဖြစ်ပဲသဘောတရားတွေကိုသူ့လိုပဲတဲ့အာယုန်တစ်ခုမှာစိုက်ပြီးတော့သွားအောင်နေပြီးတော့သွားအောင်ကျေစုပြုတတ်တယ်အဲ့ဒါကိုပါတော့ဇာနာပစ္စည်းတို့ရူပဝဆရဇံတို့အရူပဝဆရဇံတို့ဆိုတာရှိတယ်လောကုတ္တရဇံတို့ဆိုတာရှိတယ်ပေါ့ အဲ့ဒီဇန်ဒီမှာဆိုလို့ရှိရင်လည်းပဲသူတို့ကဆိုင်ရဆိုင်ရအာယုန်ထဲမှာနစ်ပြီးတော့နေတာဥပမာဝီတဲဝီစာရာပီတိဒုက္ခဧကကတဇံငါ၅ပါးပါတယ်ဆိုရင်သူ့ရဲ့ဆိုင်ရကတိုင်းအာယုန်ထဲမှာဆိုက်ဆိုက်စူးစူးကြည့်ပြီးတော့နေတာပေါ့နော်အာယုန်နစ်ပြီးတော့နေတယ်အဲ့ဒါကိုဇန်လို့ခေါ်တာပဲပထမဇန်လို့ခေါ်တာဟာဝီတဲမှာပါဘူးဟောဂျန်နယ်၄မျိုးနဲ့ဆိုလို့ရှိရင်ဒါဒုတိယဇန်လို့ခ
တခုခုဖြတ်သွားလည်းပဲမကြားရဘူးမသိရဘူးပေါ့နော်အဲ့တော့လဲငါးရာဖြတ်သွားလည်းပဲမသိဘူးဇံဝင်စားနေလို့မိုးချိုးပြည့်လည်းပဲတမာတိတိတ်ပြီးတော့ကောင်းသွားပြီဆိုရင်မိုးချိုးပြည့်လည်းပဲမကြားရဘူးမသိဘူးနော်အဲ့နေတာတော့မဟုတ်ဘူးကြလားအဲ့နေတာတော့မဟုတ်ဘူးတတိမေ့ပြီးတော့နေတာတော့မဟုတ်ဘူးအဲ့တော့သူ့ရဲ့ဆိုင်ရာအာယုံတစ်ခုတည်းကိုဒီတရားတွေကနေပြီးတော့နေပြီးတော့ဝင်နေတာစူးစူးဆိုက်ဆိုက်ဖြစ်ပြီးတော့နေတာအဲ့ဒါကိုဇာနာအဲ့တော့ဇာနာပစ္စည်းလို့ခေါ်တဲ့ခေါဏာကသဘောတရားတွေကသူနဲ့ဖြစ်ပေါ်ဖြစ်ပဲသဘောတရားတွေကိုသူ့လိုပဲအာယုံတစ်ခုထဲမှာစူးဆိုက်ပြီးတော့ကပ်ဝင်သွားအောင်နေသွားအောင်ကျေစုပြုတယ်တဲ့စွမ်းဆောင်ပေးတယ်တဲ့အဲ့ဒါကိုဇာနာပစ္စည်းလို့ဒီလိုခေါ်တာတဲ့နော်နောက်တစ်ခုကတော့ဘာပစ္စည်းတော့မဂ္ဂပစ္စည်းမဂ္ဂဆိုတာကအများသိပြီးတော့နေကြတဲ့အတိုင်းမဂ္ဂဆိုတာလမ်းပဲဟုတ်လားမဂ္ဂဆိုတာဘာတော့လမ်းပဲဒီလမ်းဆိုတာကလည်းပဲဆိုကြပါစို့ဒီလမ်းပေါ်ကသွားမယ်ဆိုရင်ကောင်းတဲ့စီလည်းပဲရောက်နိုင်တာပဲမကောင်းတဲ့စီလည်းပဲမရောက်နိုင်ဘူးလားရောက်နိုင်တာပဲဒါကြောင့်မို့မဂ္ဂမက်ကင်းဆိုတဲ့နေရာမှာကောင်းတဲ့စီလဲသွားနိုင်တယ်မကောင်းတဲ့စီလဲပဲသွားနိုင်တယ်ကောင်းတဲ့မက်ကင်းလဲပဲရှိတယ်မကောင်းတဲ့မက်ကင်းလဲပဲရှိတာပဲเนาะတို့တစ္ဆာတရားတွေဘာတွေနာတဲ့ခါကျတော့မက်ကင်း၈ပါးအကျင့်တရားမက်ကင်း၈ရဲ့အကျင့်မြတ်လို့ဒီလိုပြောတယ်အဲ့ဒါကောင်းတဲ့မက်ကင်းဟုတ်တယ်မလားမကောင်းတဲ့မက်ကင်းဆိုတာကလည်းပဲ၄မျိုးရှိသေးတယ်စုစုပေါင်းမက်ကင်းကကောင်းတဲ့မက်ကင်းရှင်မျိုးရဲ့မကောင်းတဲ့မက်ကင်း၄မျိုးရဲ့စုစုပေါင်းတော့၁၂မျိုးရှိတယ်။ကောင်းတဲ့မက်ကင်းကနေလမ်းလျှောက်သွားမယ်ဆိုလို့ရှိရင်ကောင်းတဲ့ဒုက္ခတိဘုံဌာနပဲရောက်မယ်နိဗ္ဗာန်တို့ဘာတော့ရောက်မယ်။မကောင်းတဲ့မက်ကင်းကနေပြီးတော့လမ်းလျှောက်ပြီးတော့သွားမယ်ဆိုလို့ရှိရင်မကောင်းတဲ့ဒုက္ခတိဘုံဌာနတွေမရောက်ရဘူးလား။ရောက်ရမယ်နော်။ကောင်းတဲ့မက်ကင်းနဲ့သွားမယ်ဆိုလို့ရှိရင်စင်ကြယ်တဲ့ဌာနစီရောက်မယ်မကောင်းတဲ့မက်ကင်းနဲ့သွားမယ်ဆိုလို့ရှိရင်တော့မစင်ကြဲတဲ့ညစ်နွမ်းတဲ့ဘဝစီကိုရောက်မယ်အဲ့တော့အဲ့ဒီမက်ကင်းတရားပေါ့နော်မက်ကင်းဆိုတာမက်ရဲ့အစိတ်အပိုင်းတွေကိုမက်ကင်းလို့ခေါ်တယ်မက်ကင်းကပေါ့ခေါဏကလည်းပဲဇာနာဆိုတာရှိတယ်ဇာနင်းဆိုတာရှိတယ်နော်ဇာနာဆိုတာကရှိတယ်ဇာနင်းဆိုတာရှိတယ်ပေါ့နော်ဇာနာဆိုတာကဟိုဒီလိုပြောရအောင်လေဇာနင်းဆိုတာကအစိတ်အစိတ်တွေကိုဇာနင်းလို့ခေါ်တယ်။အဲ့ဒီအစိတ်အစိတ်တွေပေါင်းပြီးတော့နေတာကျတော့ဇာနာပေါ့နော်။မက်ကင်းဆိုတာကလည်းပဲဟောတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပအစသည်အပြင်တစ်ခုစီတစ်ခုစီကိုမက်ကင်းလို့ဒီလိုခေါ်တယ်။အဲ့ဒီကောင်းတဲ့မက်ကင်းရှင်မျိုးသလုံးပေါင်းပြီးတော့နေတယ်ဆိုရင်တော့ဒါကြပါတော့မက်ကာလို့ဒီလိုခေါ်ရတယ်။သောတပတ္တိမက်တဂရဂါမိမက်ဆိုတာအဲ့ဒါမျိုးပေါ့နော်။လောကဥပမာအဖြစ်ပြောမယ်ဆိုလို့ရှိရင်နော်ကားမှာဆိုလို့ရှိရင်လည်းပဲအစိတ်ပိုင်းနေမရှိဘူးလားရှိတယ်ဒါကကားရဲ့အစိတ်ပိုင်းနေဘိန်းတို့ဘာတို့ညာတို့ပေါ့နော်အဲ့ဒီအစိတ်အပိုင်းနေအကုန်လုံးပေါင်းလိုက်ပြီဆိုရင်ဘာတို့ကားဖြစ်သွားတယ်ဒါမျိုးပေါ့နော်
เออเมกะรู้เมกินรู้ซานารู้ซานินรู้สระเลยเอริไดเมย์ปุ๊บเออเมกะบิซีสระก็คนนั้นก็เปลี่ยนกันได้แล้วตัวมิวอันนี้เนาะก้าวเนี่ยฐานะจีเวพิเศษมาก้าวเนี่ยฐานะจีเวพิเศษยินวันเนี่ย อภูสุจีเวพิเศษพิเศษเนี่ยอภูสุจีเวพิเศษปู่สองปีรอปีเด็ดเด้ตบอเดียทำอยู่กูเมกาพิเศษเอริตบอเดียเส้นเนื้อหาตูเนี่ยพิพอพิเปตบอเดียดีกูตูลูเวเร่แล้วตบอมิวพิอ่างจีซูพิวเด็ดเด้เอรามอยู่กูพาลูกขอรู้เมกาพิเศษที่ลูกขอรู้ซานาพิเศษเมกาพิเศษ Now busy them you got up, busy at all. Tambe yo da busy. Tambe yo da busy, Sraga. Tan Sraga. David them you shire. And ye a miapo. Pa Sraga. A turu a piavia a miati po. Siota Sraga. Siena. And ye a mia. A turu piavia. Sien dwe dade. Tabodia. Di tabodiago. Tambe yo da. Lotido cora. No? Nankanda livago kore. Bau korado. Nankanda livago kore. Wirene kanda, dinya kanda, dinkare kanda, winyane kanda. Eri nankanda livaha soloshi. Beduga ama bedude, si puduare mishibu, nauja jam yede sura mishibu, no? Duga, pipi soloshi leve, aduru pijare. Chobi solution level, a duru chojare, no? Ayung level, du jare, miyawutu level, du jare. Do, abirama tinyare kajaro. Abirama tinyare kajaro. Siddhati lakana limyo sra shira, no? Siddhati lakana limyo, ego bada, du do pichin, ega nirora, du do chochin, piangdu chote, piangdu pite. Ega lamana ayon dure, ega otuga miya dure. Eri lu pungta miyone, yo biro. Anyi emya, sien dwe biro, nira aram yugo, tampe yota, lo tilo kore. Eri nankana lewa diven, achinye anyi emya, baduga ma badugo, malomene. Daku ne daku, swan song biro, bide atwe, bairo. Tambe yota pisi lo tilo kore. Oh, te cho garo. O siya roji miya garo. Uba ma bida garo. Sattu mutu go. Uba ma bida ve no. Sattu mutu sura yada cho miyene yada utu lim yogo. Yo mui bido ta laite no. Now bain jara kai ro. Eri lim yoga takune taku masam chimene. Turu pong twe bido. Nijara. Arale tambe yota lo tilo piyo ama. ตัวต่อเลยไปอะไรอุบมาเนี่ยพิจารณาเนาะจะดูมรุจีตามพิจารณาพิเศษพิเศษตัวพิจารณาพิจารณาเนี่ยจ้าละนั่งขานาลีบาไปเลยรู้เอ้ยนั่งขานาลีบาสุดาคนนั้นรู้พิจารณาเลยไปอัตุรู้เช่าต่อเลยไปอัตุรู้อายุงานเลยไปอัตุรู้มียางานเลยไปอัตุรู้เอ้ยรู้ปงจำอยู่เนี่ยเสียนด้วยบิดอนีดาวไปรู้ตามไปยุดาลูกที่รู้ขอรับโอ้เนาะ ตั้งไปยุดาปิสีสระก็อารามอยู่ก็ขอละไอ้ที่ตั้งไปยุดาปิสีรู้สระก็เลยว่าตาหะอัลลัตซาร์มาบาร์เรปอเนาะพยายามดูพิจารณาตัวที่ยาริโกจีสุพิวระเนาะแล้วปิสีเต็มอยู่ก็รอเว้ยไปยุดาปิสีระเนาะเว้ยไปยุดาปิสีสระจารอจะข้อนั้นก็รู้ตั้งไปยุดอมาหูดอมอัดดูดกว่ามาเชียนด้วยรอ ตัวต่อเลยไปตะคุณในตะคุณเต็มมีเลยใส่มีเลยเราใช่ไหมไม่ยอมบูเลยอะไรมีก็ไว้ไปยุดาเปียสีหรอที่เราขอรับบ่เนาะแต่การเดียร์แม่มาสโลชินเสียบุษันอุบารุตัวบุมาบ่เนาะแต่เฟก้าสีก็อับบุก้าสีบิดอันนี้เลยเฟก้าเอี้ยก้าสีบิดอันนี้เลยเนาะตุลันจังเนี่ยตุตัวบิดอันนี้ละดามิวบ่เนาะไอ้เราตะคุณในตะคุณเชียนตัวมุ่งไม่ใช่บูตัวต่อเลยไปตัวก้าโอ้
အထည်အမျိုးစားထဲမှာပါပြီးတော့နေတော့ဟိုတခုကတော့လုံးဝချုပ်သွားမယ်တော့မဟုတ်ဘူးတခုနဲ့တခုရှိပြီးတော့နေတဲ့အနေထားတော့ဖြစ်မှာပေါ့နော်သို့တော်လည်းပဲတခုနဲ့တခုစန့်ကျင်မှုမရှိဘူးအဲ့လိုပုံစံတခုနဲ့တခုဘာလို့ရှင်တွဲမှုမရှိဘူးတဲ့အဲ့ဒါမျိုးကိုဝိပယုတ်တာလို့ဒီလိုခေါ်တာအများအားဖြင့်နားလည်အောင်ပြောမယ်ဆိုလို့ရှိရင်တော့ယုတ်တရားတွေနဲ့နံတရားတွေပဲဘာတရားတွေနဲ့ဘာတရားတွေတော့အေးယုတ်တရားတွေနဲ့နံတရားတွေဥပမာဒီမှာဝိပယုတ်ကလည်းပဲ3မျိုးရှိတာကိုနော်ဝိပယုတ်ကဘယ်နှမျိုးလဲတော့3မျိုးတဟဇာတာဝိပယုတ်တာပုရိသတာဝေပယုတ်တာပစ္ဆာသတာဝေပယုတ်တာတဟဇာတဝေပယုတ်တာဆိုတာအတူတကွတော့ဖြစ်တယ်တခုနဲ့တခုမရှင်တွဲဘူးနံတရားတွေရဲ့ရုပ်တရားတွေရဲ့အတူတကွဖြစ်တယ်ဆိုပြီးတော့ပြောခဲ့တယ်ဥပမာလောဘမှုစိတ်ဖြစ်တယ်ဆိုကြပါစို့နော်လောဘမှုစိတ်ဖြစ်မယ်ဆိုရင်လောဘမှုစိတ်ကြောင့်စိတ်တစားယုတ်ကလည်းပဲရှင်တွဲပြီးတော့မဖြစ်ဘူးလားဖြစ်တယ်အဲ့တော့လောဘမှုစိတ်ရဲ့စိတ်တစားယုတ်ရဲ့ဘိုင်းတူတော့ဖြစ်တယ်သို့တော်လည်းပဲချုပ်ထားကြတော့မတူဘူးစိတ်ကအချုပ်မြန်တယ်ယုတ်ကအချုပ်နေတယ်အဲ့ဒီစိတ်ရဲ့ယုတ်ရဲ့ကအတူတူတော့ဖြစ်တယ်သို့တော်လည်းပဲရောလို့မရဘူးတဲ့အဲ့ဒါဝိပယုတ်တာပဲနော်ဒါသဟဇာတာမျိုးမှာဆိုလို့ရှင်နံတရားတွေရဲ့ယုတ်တရားတွေရဲ့အတူတူဖြစ်တယ်ကြိုင်တူဖြစ်ကြတာပဲသို့တော်လည်းပဲနံတရားတွေရဲ့သဘောကတစ်မျိုးရုပ်တရားတွေရဲ့သဘောကတစ်မျိုးဖြစ်ပြီးတော့နေတယ်နော်ယခွန်နံကလို့ယောတော့တဲ့သဘောတရားမျိုးမပါဘူးဒါကြောင့်မို့ဝိပယုတ်တဒီလိုခေါ်နော်အဲ့တော့ပုရိသတာဝိပယုတ်တဆိုလို့ရှိရင်လည်းပဲပုရိသတာဆိုတာကတော့ဟိုဝဋ္ထုပုရိသတာသဘောမျိုးပေါ့နော်ခေါ်နံကပြောခဲ့တယ်စကုဝိညာဉ်စိတ်ဆိုတာရှိတယ်သူကခေါဏကဟောစကုဝတ္ထုလို့ခေါ်တယ်စကုပတာရရုပ်ဘောကိုမမှီရဘူးလားမှီရတယ်နော်မှီရတယ်သို့တော်လည်းပဲတဘာဝအပြင်ပြောမဆိုရင်တဏီတော့ကပြောတဲ့အတိုင်းစကုပတာရရုပ်ဆိုတာကစကုဝိညာဉ်အားကျေစုပြုတယ်ဆိုပေမဲ့သူကအရင်ဖြစ်ပြီးတော့နေရတာနော်ဟုတ်တယ်မလားအဲ့ဒါကြောင့်မပါတော့ပုရိသတာအဲ့ဒီစကုပတာရဝတ္ထုရုပ်ရဲ့စကုဝိညာဉ်စိတ်ရဲ့ကတခုနဲ့တခုညှိတော့နေတာပေါ့သို့တော်လည်းပဲတွဲလို့မရဘူးနာငါနာမဲ့ယုတ်ကယုတ်ပဲအဲ့ဒါမျိုးကိုပုရိသတာဝေပယုတ်တာလို့ခေါ်ပစ္စာဇာတာဝေပယုတ်တာဆိုတာကြတော့ပစ္စာဆိုတာနောက်မှဇာတာဆိုတာဖြစ်တယ်အရင်ဖြစ်နေတဲ့ယုတ်တရားတွေကိုနောက်မှဖြစ်တဲ့နံတရားတွေကဟိုတီရန်အောင်ကျေးဇူးပြုတယ်ဆိုပြီးတော့ပြောခဲ့တယ်ဟုတ်တယ်မလားမနေ့တုန်းကလင်းနာငယ်လေးတွေရဲ့ဥပမာစာပေကတော့အဲ့ဒီလိုပြောတာပဲဆိုပြီးတော့ပြောခဲ့တယ်လေဟမ်အဲ့မှာလည်းပဲတူတူပဲရုပ်ရဲ့နာမ်ရဲ့ဟာဂျိုင်းတူဖြစ်တာတော့မဟုတ်တော့မဟုတ်ဘူးသူတို့နှစ်ခုကတော့ကာလတစ်ခုအနေနဲ့တော့ညှိမနေဘူးလားညှိနေတယ်သို့တော်လည်းပဲသူတို့နှစ်ခုကခေါဏလိုတန်ပယုတ်တာလို့တွဲပြီးတော့မနေနိုင်ဘူးတဲ့ကွဲကွာပြီးတော့နေတယ်အဲ့ဒါမျိုးကိုပစ္ဆာဇာတာဝေပယုတ်တာတဟဇာတာဆိုတာကအတူတကွတော့ဖြစ်တယ်သို့တော်လည်းပဲရှင်တွဲလို့မရဘူးဝေပယုတ်တာပုရိဇာတာဝေပယုတ်တာဆိုတာကဟိုအရင်ဖြစ်ပြီးတော့မှနောက်ဖြစ်တဲ့တရားအားကျေစုပြုတယ်အရင်ဖြစ်တဲ့ယုတ်တရားနဲ့နောက်ဖြစ်တဲ့နံတရားနဲ့တွဲလို့မရဘူးเนาะအရင်ဖြစ်တယ်ဆိုတဲ့နေရာမှာအကြာကြီးဖြစ်တယ်လို့ဆိုလိုတာမဟုတ်ဘူးเนาะအရင်ဖြစ်တဲ့သဘောတရားဆိုတာလည်းပဲသူမချုပ်ခင်နောက်တရားဖြစ်လာအောင်ကျေစုပြုရတာပိစာဇာတာဝေပယုတ်တာကြတော့ဘာလို့နောက်ဖြစ်တဲ့တရားကနောက်ဖြစ်တဲ့နံတရားကအရင်ဖြစ်တဲ့အဲရုပ်တရားကိုကာယကိုကျေစုပြုတယ်သို့တော်လည်းပဲတွဲလို့မရအောင်အချင်းချုပ်အပြင်ပြောမစွင်ဟောဒီဝေပယုတ်တာဆိုတာရုပ်တရားကနေနံတရားနံတရားကနေရုပ်တရားအဲ့လိုသဘောတရားတွေဟာဟိုတွဲဆက်လို့မရတဲ့အတွက်ဘာလို့ခေါ်တာတော့ဝေပယုတ်တာပစ္စည်းလို့ဒီလိုခေါ်တာတဲ့ဝေပယုတ်တာနော်နောက်ပစ္စည်းတစ်မျိုးကအဋ္ဌိပစ္စည်းတဲ့နော်အဋ္ဌိပစ္စည်းအဋ္ဌိပစ္စည်းဆိုတာကရှိပြီးတော့ကျေစုပြုတာအဋ္ဌိပစ္စည်းဆိုတာဘာလဲတော့ရှိပြီးတော့ကျေစုပြုတာရှိနေတဲ့အခိုင်အတန့်မှာကျေစုပြုတာ
ချုပ်သွားရင်ကတော့သူကျေးဇူးမပြုနိုင်ဘူးပေါ့နန်းတရားတွေယုတ်တရားတွေရဲ့သဘာဝစရာလည်းပဲဒီတိုင်းပဲဥပ္ပတ္တိဖြင့်ဆိုပြီးတော့ဖြစ်ပေါ်ပြီးတော့နေကြတာသူတို့ထင်ရှားရှိပြီးတော့နေတဲ့အခိုက်အတန့်သူတို့ရဲ့အကျိုးတရားတွေဖြစ်ပေါ်လာအောင်စွမ်းဆောင်ပြီးတော့ပေးတယ်အဲ့လိုတော့ဘာမျိုးနဲ့ရှိနေတော့ကျေးဇူးပြုတာတံမျိုးကိုအတ္တိပစ္စည်းလို့ခေါ် အဋ္ဌိပစ္စည်းရလည်းပဲမျိုးမျိုးရှိတယ်ဒီထဲမှာဆိုလို့ရှိရင်အကျံပြင်ဘယ်နှမျိုးရှိတော့၅မျိုးရှိတယ်เนาะပဋ္ဌာန်းကျမ်းကြီးမှာလေ့လာမယ်ဆိုရင်အဋ္ဌိအမျိုးအစားကဒီတက်ကိုပုံများသေးတယ်ချက်လားဒီတက်ကိုပုံများသေးတယ်ဒီမှာရှိတာကတော့၅မျိုးပေါ့တဟာဇာတ္တိပုရိဇာတ္တိပိစ္ဆာဇာတ္တိယောအာရတ္တိရူပဇီဝိတိန္ဒရိယတိတဲ့၅မျိုးရှိတယ် တဟာဇာတ္တိဆိုတာကအတူတကွဖြစ်ပြီးတော့နော်ဟိုရှိနေတော့ဂျေဇုပြုတာဒါတဟာဇာတ္တိပဲနော်ခန္ဓာကပုရိဇာတ္တိဆိုတာကလည်းပဲပုရိဇာတာဝေပယုတ္တာတို့ဟိုကဝုထုပုရိဇာတာဆိုတာတွေနဲ့အလားတူပဲနော်အရင်ဖြစ်ပြီးတော့သူမချုပ်သေးခင်ရှိနေတော့ဂျေဇုပြုတာနော်စကုပတာရာယုတ်ကအရင်ဖြစ်ပြီးတော့နေတယ်သူချုပ်ပြောက်ပြီးတော့မသွားသေးခင် အမြင်တိစိတ်ဆိုတာဖြစ်ပေါ်လာအောင်ကျေစုပြုတာရှိနေတော့ကျေစုပြုတာအဲ့ဒါကိုပုရိသတ္တိလို့ဒီလိုခေါ်တာပေါ့နော်နောက်ပိစ္ဆာဇာတ္တိဆိုတာကလည်းပဲခန္ဓာကပိစ္ဆာဇာတဝေပယုတ္တဆိုတာနဲ့အတူတူပဲပိစ္ဆာဇာတဆိုတာနဲ့အတူတူပဲအဲ့ဒီသဘောတရားတွေဟာဆိုလို့ရှိရင်လည်းပဲရှိနေတော့နောက်ကနေပြီးတော့ရှိကိုကျေစုပြုတာဒါပိစ္ဆာဇာတ္တိလို့ဒီလိုခေါ် ယုတ်အာဟာရတိဆိုတာခုနကအာဟာရပစ္စည်း၃ပစ္စည်းတုံးကပြောခဲ့တယ်ဟုတ်တယ်မလားအဲမှာယုတ်အာဟာရဆိုတာပြောခဲ့တယ်အဲဒီယုတ်အာဟာရဆိုတာကလည်းယုတ်အာဟာရတိယုတ်အာဟာရအဝိကတစသည်အဖြင့်၃မျိုးရှိတယ်ဆိုပြီးတော့ပြောခဲ့တယ်အဲယုတ်အာဟာရတိပေါ့ဒီယုတ်အာဟာရသဘောတရားစားလိုက်တဲ့အစားအစာဩဇာလို့ခေါ်တဲ့သဘောတရားသူ့ရဲ့ဟိုအနေထာတတ္တိရှိပြီးတော့နေတော့ကျေစုပြုတယ်ဒါကြောင့်မို့ယုတ်အ
tega, rupa siwi dendri ya, tiswa, ma paula, pare, eri dawa diya wabe, ori tadwa diya tana maso yin yo siwi da lo kore, no? Siwi da yo sara si, eri siwi da yo ga tadwa diya tana ma pi bido nire, kan yang pi de yo digo, tuha jesu piu bido nire, di dan ang po, sang shao bido bide, da yang mo, tuha le si bido nire, nire kai da ma jesu piu de dwe baro, Ati lo kore, ati pisi ya panem yoro. Nga miyo si ra. A chenjo apien piyo ma so yin si bido ni rong jesu piyo date. A chyo te yari go, paro, ti da ang pipo la ang swan song pi date. Tapo te ya, tau palo koro. Ati pisi lo, ti lo kore lo, na? Tapi si ni rong jesu piyo da so ra. มัชชีเดคามาเจซูปิゅดาแล้วเวมัชชีบุล่ะสรอกสีดาบออะไรมานัตถิปิสสีเดเนาะนัตถิปิสสีสรอกมัชชีโตอาภิญเจซูปิゅดเลยเนาะมัชชีโตอาภิญเจซูปิゅดเลยดีนัตถิปิสสีก็ใช่มาปาปิรอนี่เดอนันตระปิสสีโตตัมมนันตระปิสสีโตเนี่ยอลาตุเวเนาะตบอตุเลยอนันตระปิสสีสรอก นาวนาวตบอดยาดิพิลละอองเสียเสียตบอดยาดิกะไปรู้เปี่ยวเปี่ยวปีรอเปียะเดไอ้ลูกสิงห์ชีเดล่ะเสียเสียอายาวุฒุกะชีล่ะไม่ชีอยู่เสียอายาวุฒุชีเดเลยสรุปอย่างนอกกะหากะพิโลกูไม่อยากพูดปะเนาะนอกกะใส่ผิดโพสรุปอย่างเสียหากะไม่ชีดออาภิญเจซูปิゅยาดาอะห่ามิโกนัตถิปิสสีโหลที่โลขอเลยวิธีเส้นเนี่ยเปียวมาสรุปสิงห์ แต่คารุงอะไรแบบโยกับบีบาบีเป็นสาระเวซังพอเป็นสาระเวซังชีบีโรนี่เลยส่วนนอกก็สักวันยิ่งมาพิเศษบุเป็นสาระเวซังก็ตู้เย็นทว่าว่าแต่อุปัติเป็นสบิดอคันเองต้องก็พิเศษบิดก็จะชกเปล่าตัวบีเป็นสาระเวซังไม่ชีรับบุส่วนนอกก็ปัสสาวะเพียรอสักวันยิ่งพิเศษสักวันยิ่งไม่ชีรับบุส่วน ตามประเดี๋ยวสายพิเดตามประเดี๋ยวสายไม่ชีรับสวยเนาะน้าวน้าวตบอดียาพิบบอลเอาสบิดอเสียเสียตบอดียากะไม่ชีเวเน่ไม่ชีเวเน่
piao piao piro piare eri ni ne jesus piu da ko ba ro na ti pi si lo ti lo kho le patan bwe ri ba ri lou ja da kai ro patan yi o ri ma si u la si de no patan yi o ri patan bwe pi pi so lo shin a tait de namait de ka au pi ro patan o lu chin ja de ja la no So ya ba so a deep deep phit chin ne pogo a deep deep pis yo sa ai o go shu chin na la a so ya chin ne pogo a indriya pis yo da myo go lo chin na no natthi pis si cha tait myu chin nya u de no aman ga natthi pis si so da go tu tbo ma paw do no natthi pis si so da le ma shi do a phin jesus pyu da lo di lo byo ya ma ai ma shi da go ga jesus mya ni da o tru a tain na mai kaot tae tae pogo so yin no blu byo ya ma o natthi so da ma shi do a phin jesus pyu da do mi mi ro ye aim ma an de ri ma shi aung jesus pyu da yoga ri ma shi aung jesus pyu da dukkha ri ma shi aung jesus pyu da so ai lo byo lai pi so yin no yu chi yu chin da bya la နာနတ်တိပစ္စည်းသဘောပေါက်ပြီလားမရှိသောအဖြစ်ပါတော့ကျေးဇူးပြုတာနောက်ဝိကတပစ္စည်းဆိုတာကလည်းပဲအဲ့ဒီနတ်တိပစ္စည်းနဲ့အလားတူပဲဝိကတဆိုတာလဲကင်းကွာသွားပြီးတော့ကျေးဇူးပြုတာပါတယ်နော်ကင်းပြောက်သွားပြီးတော့ကျေးဇူးပြုတာယခုနကအနန္တရပစ္စည်းတမနန္တရပစ္စည်းနဲ့အတူတူပဲဒါကြောင့်မို့သူကဟိုဘက်ကဟိုခொနဖြာနံဆိုတဲ့နေရာမှာအနန္တရာမျိုးထဲမှာပါတယ်လေနော်အနန္တရာမျိုးထဲမှာပါတယ်ဟိုဘက်မှာကြည့်ကြည့်ပါလားအနန္တရာမျိုးခொနပစ္စည်းဆိုတွေ့လားအနန္တရာသမနန္တရာအနန္တရူပနေတယအာတိဝနာအနန္တရာကမ္မနာတိဝိကတာနော်အဝိကတဆိုတာမှားနေတယ်နော်အာလေးဖြည့်ရမှာနော်နတ်တိဝိကတဝိကတဆိုတာကကင်းကွာသွားပြီးတော့ကင်းပြောက်သွားပြီးတော့ကျေစုပြူတာယခွန်နာကလို့ပေါ့ရှေးရှေးသဘာဝတရားဟာနောင်နောက်သဘာဝတရားဖြစ်ပေါ်လာအောင်ကင်းပြောက်သွားပြီးတော့ကျေစုပြူတာအဲ့ဒါကြတော့ဝိကတပစ္စည်းလို့ဒီလိုခေါ်ရတယ်အနန္တရရေတမနန္တရရေနတ်တိရေဝိကတရေဒါမြတ်စွာဘုရားဟောပြီဆိုရင်ဒါလုံးဝကွဋ္ဌိအတူတူပဲဟောတာနော်တဘာဝတရားတွေတူပြီးတော့နေပါရဲ့တန်းနဲ့မြတ်စွာဘုရားဘာဘူးလို့မို့ဒီလိုထပ်ပြီးတော့ဟောတာတုံးဆိုရင်တဏီတုံးကပြောခဲ့တဲ့အတိုင်းပဲပေါ့နော်ဒေသနာဝိလာသမြတ်စွာဘုရားရေဒေသနာတော်တင့်တယ်စံပယ်ပုံဒေသနာတော်ကိုဟိုပြင်းစင်ပုံတပ်ပညုတညံရဲ့အစွမ်းနဲ့ဩဒီလိုပြင်ပြီးတော့ဟောရမယ်ဆိုပြီးတော့ဒီလိုညံတော့ရဲ့အစွမ်းနဲ့ဟောနောက်တစ်မျိုးကျတော့ဝေနေရေးစာတရားဆိုတာနော်တရားနာကြတဲ့တရားနာပရိသတ်တွေအကြိုက်ကိုလိုက်ပြီးတော့နော်ဒီလိုပြောလိုက်ရင်တော့ပို့ပြီးတော့တိသွားမှာဒီလိုပြောလိုက်ရင်တော့ပို့ပြီးတော့တိသွားမှာဥပမာနတ်တိလို့ပြောရင်သူပို့ပြီးတော့နားလဲသွားမယ်ဝိကတလို့ပြောရင်ပို့ပြီးတော့နားလဲသွားမယ်ဆိုပြီးတော့ဒီလိုတဘောမျိုးနဲ့မြတ်စွာဘုရားကဟောတရားနာပိဋကတ်ရဲ့အလိုအစားတရားကိုကြည်ပြီးတခါတော့နောက်တစ်မျိုးနာမည်သုံးလိုက်တာတရားကိုအဖင်းကတော့အတူတူပဲတဘာဝတရားအဖင်းကတော့အတူတူပဲအနန္တရာဆိုတာအခြားမရှိနောက်ကသဘောတရားကိုကျေစုပြုတာတမနန္တရာဆိုတာကတကယ်ကိုအခြားမရှိရှေးရှေးကနေပျောက်သွားပြီးတော့နောက်နောက်သဘောတရားကိုကျေစုပြုတာနတ်တိဆိုတာကရှင်ရှိရှိကပျောက်သောအဖြစ်မရှိသောအဖြစ်နောင်နောက်သဘောတရားဖြစ်ပေါ်လာအောင်ယေရှုပြုတာဝိကတဆိုတာကြတော့ဘာတော့ရှင်ပျောက်သွားပြီးတော့ကင်းပျောက်သွားပြီးတော့နောင်နောက်သဘောတရားဖြစ်ပေါ်လာအောင်ယေရှုပြုတာအဲ့ဒါမျိုးကိုဝိကတလို့ခေါ်တယ်ဟောအဝိကတဆိုတာလည်းပဲတူတူပဲမကင်းကွာသောအဖြစ်ယေရှုပြုတယ်ဘာတယ်တော့မကင်းကွာသောအဖြစ်ကျေးဇူးပြုတယ်ဆိုတာကအဋ္ဌိပစ္စည်းနဲ့မြတ်စွာဘုရားလုံးဝကွဋ္ဌိအတူပဲဟောတယ်နော်အဋ္ဌိဆိုတာကရှိနေသောအဖြစ်ဘာလို့ကျေးဇူးပြုတာအဝိကတကြပါတော့မကင်းကွာသောအဖြစ်ကျေးဇူးပြုတာရှိနေတယ်ဆိုလို့ရှိရင်ဒါကင်းကွာသွားတယ်လို့ပြောလို့ရမှာလားမရဘူး
အဲ့ဒီလိုပုံစံမျိုးနဲ့ကျေးဇူးပြုတာကိုအဲ့ဒါအာဝိကတပစ္စည်းလို့ခေါ်တယ်ပေါ့နော်အာဝိကတပစ္စည်းလို့ခေါ်တယ်ပဋ္ဌာန်း24ပစ္စည်းဒါအကျဉ်းချုပ်ဦးဇင်းမြားကပြောခဲ့တာပေါ့နော်အဲ့တော့ပဋ္ဌာန်း24ပစ္စည်းဟောတော့မြတ်စွာဘုရားကဟောခြင်းတလို့ဟောတာမဟုတ်ဘူး တဘာဝတရားတွေရဲ့တတ္တိတွေကိုသိပြီးတော့မှဟောတာဒီသဘောတရားကဖြင့်ဒီလိုတတ္တိရှိတယ်ဒီလိုတတ္တိရှိတယ်ဆိုပြီးတော့အဲ့ဒီလိုတတ္တိတွေတတ္တိတွေသိပြီးတော့မှမြတ်စွာဘုရားဟောကြားတာနော်ဥပမာတရားဟိုဆိုကြပါစို့တရားဓမ္မကတစ်ခုတည်းဖြစ်နေပေမဲ့တတ္တိကလည်းပဲနှစ်မျိုးသုံးမျိုးမရှိနိုင်ဘူးလားရှိနိုင်တယ်ဥပမာဆိုကြပါစို့ပညာလို့ခေါ်တဲ့သဘောတရားပေါ့နော် ပညာလို့ခေါ်တဲ့သဘောတရားဟာသူ့မှာဆိုလို့ရှိရင်ဟေတုတ္တတိလည်းပဲရှိနိုင်တယ်နော်ဟေချောက်ပါးတယ်မှာလည်းပဲမပါဘူးလားပါတယ်ဒါကြောင့်မို့သူကဟေတုပစ္စည်းလည်းပဲဖြစ်နိုင်တယ်နော်ဟိုအဓိပတိတ္တတိလည်းပဲသူ့ရဲ့တဏ္ဍာမှာရှိနိုင်တယ်နော်သဟဇာတရောအညမညရောဒါမျိုးလည်းပဲတ္တတိလည်းပဲရှိနိုင်တယ်နော် လူပေါင်းများစွာရှိတဲ့နေရာမှာတချို့ပုံကိုယ်တွေကအတက်ပညာနှစ်မျိုးသုံးမျိုးတတ်တာမရှိဘူးလားရှိတယ်เนาะတယောက်တည်းပဲနဲ့နှစ်နေရာသုံးနေရာပါနိုင်တာရှိသေးတယ်သူ့ရဲ့စွမ်းဆောင်ရည်ကိုအကြောင်းပြုပြီးတော့လေဒီတိုင်းပဲတရားဓမ္မတွေဟာဆိုလို့ရှိရင်တရားဓမ္မတစ်ခုတည်းပဲဖြစ်ပေမဲ့လည်းပဲစွမ်းဆောင်ရည်တတ္တိကအမျိုးမျိုးပြားနေတော့ဟိုထဲလည်းပဲပါဒီထဲလည်းပဲပါဆိုပြီးတော့အဲ့ဒီလိုဖြ
แกนั่นแหละเฉิงสีนี่แหละด้วยปะทันมิวปิสีดีดีกูตั้วจีอ๋อกะยาลีผัดจีไหลสังอาตาหาชีวะอานิคอนะพยานะชาวดันโวตุลีกูปิสาตงยาฮาโรเตโยเอ็นดรีดุยปะกะตุตะคู่อยู่กันมิวโกระ มาอย่างปิเสียอโชปยาตุยาตุยามิวควายไล่เมสโลจินมิวกูมิวสิเดเป็นมิวเลยเนาะเอที่พัฒนาเสร็จเลี้ยบสีเนาะตุยาตุยามิวปองไล่เมสโลจินอ่ะกูมิวสิเลยเนาะมิวมาติมาใหญ่เนี่ยผู้มาติมาไกลเนี่ยสบิดอุเซนโดสาสกาสิเลยเนาะ สิ่งใดนั้นตัวมันส่วนที่พิเศษตามบุปผาลูกศิษย์มันมันตีเป็นตัวบิดออกมาไกลเนี่ยมันโดนลูกจะเลิกกวนมันส่วนโยนให้มันมันตีไม่โยนให้มันมันตีเนาะไอ้เราที่มาแล้วว่าดูแบบประจำพิเศษสิ่งนี้มาจีจูบิวจ่าเลยสิ่งนี้มาเฮดูส่วนเฮดูตะคุเรียนจีจูบิวรามโอ้ฟูตุสัยยาสัยยามิวรีตุยาตุยาเนี่ยจีจูบิวราสีเลยปอเนาะได้จังบุประจำพิเศษพิจัยเนี่ยสัตว์ตุสีเลย ใจมีสุโลจินที่มิวเกวบุลูอาจจะมิวมาเกวเนี่ยตัวบิดอหูมิวเนี่ยยอดที่มิวเนี่ยยอดส่วนมามาเนาะตาฮาซาดามิวสังอาปิสิชีเดเงเป็นปิสิชีได้หรอคอนปิสิชีเดเฮดูอธิบดีกามาอาหาระเอ็นดริยาสานะเมกา คนอาการเราเดี๋ยวมาดีปีมาตาฮาซาดาดีปีสวีดอนนั่นเมตตาไลดาดีปีกัตวานนักคุชิดาโอ้อารามนาดีปีเยตาฮาซาดาดีปีเยนักคุชิโรตาฮาซาดาดีปีโกดีนามาสิวโลดีโลเปียวจิงโลตาฮาซาดาดีปีโลเปียวละกามาสราเลเบตาฮาซาดากามานันนักนิกากามาสราดามิวมิสิวละสิเรไอโลกามาเกวดองตาฮาซาดากามาโลเปียวละอาหาราสราเลเบโยอาหารานาอาหาราสราชิดาโอ้เนาะ อินทรีย์สระเลเวโออินทรีย์นะอินทรีย์ธรรมุริสีดาสระแต่จะหมดตาฮาซาอินทรีย์ฮะดูดูเปล่าไรตาไอจิ้งจกอาพิมพ์เปล่ามาสวยเนาะเฮดูอดีบดีกามาอาหาระอินทรีย์สานะเมกาไออากาฮาลิโกอติเจธาอติเจธาเมสวยเนาะตาฮังเงี้ยคนเนี่ยเปลี่ยนสีปีโอเฮดีกาฮาเอ็นซาเมตเนาะ อตุรกว่าพี่บิดอจีซูบิดได้แต่ตัวเดียร์นะมาเดียกูอยากกับเนรเดตเวตุกูเงียบพี่สีโลติโลคอร์
ဒီကိုရကအလဲလာသဘောမျိုးရှိတာကြတော့အလားလို့ခေါ်တယ်။အညာမညာဝိပါကတံပယုတ်တာဝေပယုတ်တာနော်အဲ့တော့ဝေပယုတ်တာကလည်းပဲခေါဏကပြောတာသုံးမျိုးရှိတာမဟုတ်လား။အဲ့ဒီထဲကတဟဇာတဝေပယုတ်တာကဒါတဟဇာတမျိုးထဲမှာပါတယ်ပေါ့နော်။ခဗျာကြည့်သမား။အညာဝိပေတံဝေဆွေလေးချက်တဟလာနော်။ အဲတဟဇာတအကြီးလေးပစ္စည်းတဲ့သူတရားကိုအများဆုံးတဟဇာတနေတရာအဋ္ဌိအဝိကတာနော်နေတရာကတဟဇာတနေတရာရှိတယ်ပုရိဇာတနေတရာရှိတယ်အဋ္ဌိဆိုတာလည်းပဲခေါဏကငါးမျိုးတောင်ရှိတာအဝိကတာကလည်းပဲခေါဏကပြောတယ်ဘယ်နှမျိုးတောင်ရှိတာငါးမျိုးတောင်ရှိတာဒါကြောင့်မို့အဲ့ဒါရင်းနဲ့ကွဲအောင်ရှေ့ကတဟဇာတလေးတွေထည့်ထားတာနော် တဟနေနီအာအဝီလေးရှိတဟာကြီးတဟငယ်ခုနှစ်ပစ္စည်းရဲ့တဟလကလေးပစ္စည်းရဲ့တဟကြီးကလေးပစ္စည်းရဲ့ပေါင်းလိုက်တော့တဟဇာတမျိုးစငါးပစ္စည်းဖြစ်သွားတယ်နော်စငါးတဟရှေဝအာနေနဲ့အာရမဏမျိုးရှစ်ပစ္စည်းရှေ့မှာတွေ့တယ်နော်ကဗျာလေးသာဖတ်လိုက်တော့အာအတိနေဥပဝေထေတ္တအာအဝီ အာရမဏယေအတ္တိပတိယေနေတယယေဥပနေတယယေပုရိဇာတယေဝေပယုတယေအဋ္ဌိယေအာဝိကတယေအဲ့တော့တက္ကတင်ကျတော့ဓမ္မပြုတွေမှတ်ဖို့ဆိုရင်လင်္ကာဆောင်ပုလေးနဲ့သင်္ကေတလေးနဲ့မှတ်ရတာပဲနော်ခေါနဖြာနံတဲ့အနန္တရာမျိုးခေါနပစ္စည်းပါလိတော့အနန္တရာသမအနန္တရာဥပနေတယ อาเทวนากัมมนาทิวิกตะอนันตระกัมมะสระขณะกัมมะเรมานานกนิกะกัมมะเรมาปาระปอเนาะตัวก็อัจฉะแม่ผิดไปแล้วเจซุปิゅเลยสระบารงสิงอติกะอะเพิ่นแมสีรณาเปล่าละแมสีรณาตุ่นออกมากัดไปแล้วนี่แหละภูอโจก็เจซุปิゅละเนาะเออกะพยาลาผัดไล่တော့ นันนันอุปาอาเทวากัมมนาทิวีขณะพยานันปีตัวไปชาวตันโวทูเดโวทุปุริสาตามิวชาวปิสีเนาะโซจิตามะเนตยาปุริสาตาอินทรียาเวปยุตตาอัตถิอาวิกตาไอ้มากระพยาพัดไล่ต่อ ในเดียปุเรอินเดรเวมัตเวเวอะอาเวสุรากะเวปยุตตาโกပြောတယ်အဆရာကအဋ္ဌိကိုပြောတယ်အဆရာကအဝိကတာကိုပြောတယ်เนาะအဲ့တော့ဝတ္တပုရိသတာပါဠိဆိုရင်အဲ့ဒီ6ပစ္စည်းကပါလာတယ်မျိုးเนาะသူဆိုင်ရဆိုင်ရเนาะ6တံဝတ္တပြီးသွားပြီ 4ခုပစ္စာပစ္စာဇာတ4ပစ္စည်းဆိုတာတနေ့တုန်းကရေးခိုင်းခဲ့တယ်ဟုတ်တယ်မလားပါရတော့ပစ္စာဇာတဝေပယုတ္တအဋ္ဌိအဝိကတနော်ဟိုရေးမယ်ဆိုရင်တော့ပစ္စာဇာတပစ္စာဇာတဝေပယုတ္တပစ္စာဇာတဋ္ဌိပစ္စာဇာတအဝိကတပေါ့4ခုပစ္စာ3ပြာဟာရော ရုပ်အာဟာရဆိုင်ရာကသုံးခုရှိတယ်တယောအိန္ဒြေတဲ့ရုပ်အိန္ဒြေဆိုင်ရာကဘယ်နှပစ္စည်းရှိတော့သုံးပစ္စည်းရှိတယ်တယောဆိုတာကသုံးမျိုးเนาะအဲ့တော့ဒွိပကတုတဲ့ပကတုပနေတယပစ္စည်းကပကတုပကနှစ်မျိုးရှိတယ်ဒွိဆိုတာနှစ်ခုပြောတာเนาะအဲ့မှာနှစ်မျိုးကဘာတွေပါလဲပကတုပအဲဘလဝနာနကနိကကမ္မဆိုတာเนาะ အဲ့တော့အဲ့ဒီကမ္မဆိုတာပကတုပဆိုတာအာကြီးသောကံเนาะတို့တဲ့တွေကံကြီးရဲ့အကျိုးတရားတွေကိုတားလို့စီလို့ရမယ်ဆိုလို့ရှိရင်အဲ့ဒီကံကြီးကအာသေးတဲ့ကံနေဆိုရင်တော့တားစီလို့ရမယ်အာကြီးတဲ့ကံနေဆိုရင်ဘုရားတောင်တားလို့မရတော့ဘူးချက်လားအာကောင်းပြီးတော့နေပြီအကျိုးပေးဖို့တိတ်ပြီးတော့အာကောင်းပြီးတော့နေပြီဆိုလို့ရှိရင်အဲ့ဒါဘုရားတောင်တားလို့မရဘူး အဲ့ဒါဘလဝနာနကနိကကမ္မလို့ဒီလိုခေါ်ရပေါ့နော်အာကုသိုလ်ကံအကျိုးပေးအာကောင်းတာနဲ့ပတ်သက်ပြီးတော့ဇာထဲမှာဝုဒ္ဓုလေးတစ်ပုဒ်ထုတ်ထားတယ်နော်အမျိုးသမီးတယောက်
ပါအစင်မပြေလို့လဲတော့မတိပါဘူးနော်လူမှုရေးအစင်မပြေတာဖြစ်ခြင်းဖြစ်မှာစီးပွားရေးအစင်မပြေတာဖြစ်ခြင်းဖြစ်မှာပေါ့နော်စိတ်ပြက်လက်ပြက်ဖြစ်ပြီးတော့ကျိုးဆွဲချပြီးတော့တေမလို့ဆိုပြီးတော့အိမ်နောက်ဘေးမှာရှိပြီးတော့နေတဲ့တစ်ပင်မှာကျိုးကွင်းသွားပြီးတော့ပြင်းတယ်ပြင်းပြီးတော့နေတော့အတွင်းထဲမှာကိစ္စတစ်ခုရှိလို့ဆိုပြီးတော့ပြန်ပြီးတော့ဝင်သွား အဲ့ဒီချိန်မှာတခိုးကအဲ့ဒီအိမ်ဝင်ကတ်အဲ့ဒီကျိုးကိုမြင်တဲ့အခါကျဟာဟန်ကြတာပဲဒီကျိုးနဲ့ပစ္စည်းတစ်ခုကိုထုတ်ပြီးတော့ပို့ပြီးတော့သွားရမယ်ဆိုပြီးတော့ကျိုးဖြတ်မလို့ဆိုပြီးတော့ဂျူးမလို့ဆိုသွားတခိုးကလည်းပဲအဲ့ဒီအန်ဒီနာရောက်ရောရခေါနာကကျိုးတန်းလန်းကမွေသဘောမျိုးဖြစ်ပြီးတော့ပေါက်တော့မလို့လုပ်တယ်နော်သူမျက်စီထဲမှာထင်ရတာတစ်ပတ်ဖြစ်မှာပေါ့နော်အဲ့ဒါန
tua. Eh, eh ini nama tu aku tu kan cuba buat teh biru, no? Akong biru ni deh, so yang tipe yang pokok dia dalu ya lah. Mayabu, dah jumpa kan cuci solo yang payah dong dalu mayabu, no? Payah dong ma, mimi ma cuba makan ni ko dalu ya lah. Mayabu di luci deh. Kena lu cuci. ไต่ปีรออามะกองเนี่ยกันนี่สรุปแล้วเนาะอัจฉากุตุกันนี่เนี่ยตาลุสีโลยะနိုင်มั้ยเนาะအဲ့တော့တာလုစီလုဖရာတောင်မှာတာလုစီလုမရနိုင်တဲ့ကံမျိုးကိုအဲ့ဒါဘလဝနာနခဏိကကမ္မလို့ဒီလိုခေါ်တယ်เนาะတွိပကတုတဲ့တခုယူကံဆိုတာကအောက်ထပ်မှာဘလဝဒုဗလနာနခဏိကကမ္မအကောင်းနာရောအာတိရာရောရောပြီးတော့နေတဲ့ကံ အဲ့ဒီဟာတွေကိုမျိုးဘာလို့ခွဲရတာတော့လို့ဒီလိုပြောမယ်ဆိုလို့ရှင်တော့ဒါပဋ္ဌာန်းကျန်လေ့လာတဲ့ပုံကိုဒီမှာပို့ပြီးတော့ပြောလို့ကောင်းတော့မှာပဲเนาะဒါကပဋ္ဌာန်းပစ္စည်းပြိုင်တဲ့ခါကျတော့အတုံးချတာပေါ့เนาะမျိုးကိုယ်တန်မှန်ရန်ပစ္စယအချုပ်ပြလို့မျိုးပစ္စည်းလည်းပဲခွဲပြီးတော့နားလည်းလို့အပ်တယ်တဘာဝတရားတွေဆိုတာ ခရင်ပြောနေကြအတိုင်းစိတ်ဆိုရင်စိတ်တစ်ခုတည်းဖြစ်တာဟုတ်ကဲ့လားမဟုတ်ဘူးစိတ်တသိတ်တင်နေလဲတွဲပြီးတော့ဖြစ်တယ်ရုပ်တင်နေလဲပဲတွဲပြီးတော့ဖြစ်တယ်တို့များစွာဘုရားရဲ့ညံတော်ကိုအာယုံယူပြီးတော့ကြည်ညိုစရာကောင်းတယ်နော်တဘာဝတရားတွေကအဲ့လိုတွဲပြီးတော့ဖြစ်တာဖြစ်နေတဲ့ကဲလုံးထွေးနေတယ်ပေါ့နော်အဆိုင်ခဲသဘောမျိုးဖြစ်ပြီးတော့နေတယ်စာလို့ပြောမှာဆိုရင် ကနာကြောကြည်ပါပါလေတော့ကနာဆိုတာကာကြီးနဲ့နာငယ်နဲ့ရှိရစိတ်တွေဆိုတာကရှင်းအောင်တန်းပြီးတော့ဖြစ်တယ်စိတ်တစ်စိတ်တစ်စိတ်မှာဆိုလို့ရှိရင်ခေါနာလို့ဆံရဆံရစိတ်တိတ်တွေတွဲပြီးတော့ဖြစ်တယ်ခေါနာကဥပမာစကုဝိညာဉ်စိတ်ဆိုရင်ပွင့်ငါဆလနာပွင့်ငါဆလနာပြီးတော့ပွင့်ကိုပြည့်စည်တာပြင်ဆရတာဝေစံစကုဝိညာဉ်တံပတိဆိုင်တံတိရဏဆိုတော့နော်ဒီလိုတစ်ခုပြီးတစ်ခုတန်းပြီးတော့ဖြစ
di ma dong ma di sei dega asih dua kiri tanci biru pide lo di lu sura ora mala air lo tay biru pide biru ni lo asih tan tan biru pide ni melalui long tui ni tu lo pide ni lah arahu tan tadi kena lo di lu koran no pak kena le lo tan tadi sura ga asih tan bo uma tuya sei liri cha gong liri si nau dekat biru tan biru ni le no ဘိုးရနေကြည့်မယ်ဆိုလို့ချင်းတဒန်းနဲ့ဆိုပြီးတော့အောင်းမေနာအနီးကကပ်ပြီးတော့ကြည်လိုက်တဲ့ခါကျတော့မအောင်တကောင်နဲ့တကောင်ကပ်ရက်ကပ်ရက်ဆိုတာဒီလိုတည်ရညာခါမှာဆိုရင်မီးစာကိုရမ်းလိုက်မယ်ဆိုရင်မီးအဝိုင်းကြီးမထင်အောင်လားထင်ရတယ်တိတ်ပြီးတော့တန်းပြီးတော့ဖြစ်ပြီးတော့နေတဲ့ခါကျတော့နော်တခုတည်းလို့ဆိုပြီးတော့ဖြစ်ပြီးတော့နေတာထင်ရတာအဲ့ဒါကိုတန်တတိကနာလို့ဒီလိုပြောတယ်အဲ
ตัมปะเดชัยตัมปะเดชัยပြီးတော့တန်တီရဏစသည့်အဖြစ်နော်အဲ့ဒီလိုတစ်ခုချင်းတစ်ခုချင်းနာမည်တက်ပြီးတော့ပြောပြနိုင်တယ်ဒါမြတ်စွာဘုရားရဲ့ညာတော့အစွမ်းပေါ့နော်နောက်တစ်ခုကခန္ဓာအတမျိုးကတမူဟကနာဘာလဲတော့တမူဟကနာဆိုတာကတရားတွေကပေါင်းပြီးတော့ဖြစ်နေတာလုံးထွေးနေတာပေါ့နော် အဲ့ဒီလုံးထွေးနေတဲ့သဘာဝတရားတွေကိုမြတ်စွာဘုရားကဒါကဖတ်တာလို့ခေါ်တယ်ဒါကဝေဒနာလို့ခေါ်တယ်ဒါကသင်ညာလို့ခေါ်တယ်ဒါကစိတ်လို့ခေါ်တယ်ဆိုပြီးတော့
တခုချင်းတခုချင်းခွဲပြီးတော့ပြနိုင်တယ်နော်ခုခေဩဓာတ်ခွဲကန်းနေလို့ပေါ့နော်ပစ္စည်းတခုခုရှိလာပြီဆိုရင်ဆက်တဲ့ထည့်ပြီးတော့ဓာတ်ခွဲလိုက်မယ်ဆိုရင်ဘာဓာတ်ကဘလောက်ပါတယ်ဘာဓာတ်ကဘလောက်ပါတယ်မသိရဘူးလားဒီကဒီမှာလည်းပဲတူတူပဲသဘာဝတရားတွေအနန္တရားတွေပေါ့နန္တရားတွေရုပ်တရားတွေအဲ့ဓာတ်တွေတွဲပြီးတော့ဖြစ်ပြီးတော့နေတာလုံးထွေးပြီးတော့ပေါင်းနေတာတမှုဟာပေါ့နော်အဲ့လိုပေါင်းပြီးတော့နေတာကိုပဲတစ်ခုချင်းတစ်ခုချင်းမြတ်စွာဘုရားခွဲထုတ်ပြီးတော့ပြနိုင်တယ်။ဒါမြတ်စွာဘုရားရဲ့ဉာဏ်တော်အစွမ်းပေါ့။နောက်တစ်ခုကဏ္ဍတစ်မျိုးကကိစ္စကဏ္ဍ။ဘာလဲတော့အဲကိစ္စကဏ္ဍဆိုတာမြင်ရင်းကိစ္စဖြစ်ပြီးဆိုလို့ရှိရနော်။စက္ခဝိညာဉ်စိတ်ဖြစ်မယ်ဆိုကြပါစို့နော်။အဲ့ဒီစက္ကဝိညာဉ်စိတ်မှာဆိုလို့ချင်းဘိဓမာသဘာဝအရာစေတသိက်ပေါင်း9ခုနဲ့တွဲပြီးတော့နေမယ်နော်ကိစ္စချင်းတူပြီးတော့နေတော့သူတို့လုံးထွေးနေတာပဲနော်ဟိုးစက္ကဝိညာဉ်နောက်ကတံပရိဆိုင်တို့တံတိရဏတို့ဝုထောဝုထောတို့ဆိုလာရင်လည်းဒါမြင်သိစိတ်နဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးတော့လာတာပဲအဲ့ဒီစိတ်တွေပါဆိုလို့ချင်းလည်းပဲမြင်ချင်းကိစ္စကိုသူတို့လောက်ကြတာပဲသဘာဝတရားတွေကလုံးထွေးနေတာတော်တော်လည်းပဲမြတ်စွာဘုရားကဒါကဘာလို့ခေါ်တယ်ဒါကဘာလို့ခေါ်တယ်ဆိုပြီးတော့ခွဲပြီးတော့ပြောပြနိုင်တယ်အဲ့ဒါမြတ်စွာဘုရားရဲ့ဉာဏ်တော်အစွမ်းပဲအဲ့ဒါကိစ္စကဏ္ဍကိုခွဲချပြီးတော့ပြနော်နောက်အာရမဏကဏ္ဍတဘာဝတရားတွေကအာယုံတစ်ခုတည်းကိုပေါင်းပြီးတော့ပြုကြတဲ့ခါကျတော့ခွဲချလို့မရတော့အောင်လုံးထွေးပြီးတော့နေတယ်နော်အဲ့လိုလုံးထွေးပြီးတော့နေတာကိုပဲဒါကဖတ်တာဒါကဝေဒနာဒါကသင်ညာဆိုပြီးတော့ဒီလိုခွဲချပြီးတော့ပြတာအဲ့ဒီလိုအဆိုင်အခဲကိုခွဲခြားပြီးတော့ပြတာကဏစုစုပေါင်း၄မျိုးရှိတယ်တန်တတိကဏတမူဟကဏကိစ္စကဏအာရမဏကဏအဲ့ဒီအဆိုင်အခဲတွေကိုခွဲခြားပြီးတော့ပြတာအဲ့ဒါကိုကဏဝိနေဘောကညံလို့ဒီလိုခေါ်တယ်မြတ်စွာဘုရားရဲ့ညံတော်အစွမ်းနဲ့တိပြီးတော့ဩဟောပြတာဒါကြောင့်မို့မြတ်စွာဘုရားဟောကြားတဲ့အတိုင်းတို့တွေကဟောနာကြားရတာမှတ်သားရတာပေါ့နော်ဒါမြတ်စွာဘုရားရဲ့ဉာဏ်တော်ကိုဒါအာယုံပြုဖို့ပေါ့အရှင်နာဂတိငါမိလိန္ဒမင်းကြီးကိုစကားတခွန်မိန်ထားတာရှိတယ်တကားတော်မင်းတရားတဲ့မြတ်စွာဘုရားကအလွန်တရာခဲခဲရင်မဖြစ်နိုင်တဲ့ကိစ္စကိုလှုပ်ပြီးတော့ပြတယ်တဲ့အရှင်ဘုရားမိန်တော်မူပါအောင်ဘုရားဆိုတော့ဆိုကြပါစို့တဲ့လူတယောက်လှေလေးနဲ့ပင်လယ်သမုဒ္ဒရာထဲသွားပင်လယ်သမုဒ္ဒရာအလယ်ရောက်တဲ့ခါကျတော့ရေကိုတောက်ပြီးတော့ကြည့်တယ်ရှာနဲ့တုတ်ပြီးတော့ကြည့်တယ်ကြည့်တဲ့ခါကျတော့ဒီရေကကင်းကာမြစ်ကလာတဲ့ရေပဲဒီရေကတော့ယမုနာမြစ်ကလာတဲ့ရေပဲဒီရေကတော့ဧရာဝတီကလာတဲ့ရေပဲဒီကတော့ချင်းတွင်ကလာတဲ့ရေပဲဆိုပြီးတော့ခွဲခြားပြီးတော့တိဖို့လွယ်ပါမလားတဲ့မလွယ်ဘူး။အော်တဘာဝတရားတွေလုံးထွေးပြီးတော့နေတာတဲ့အဲ့ဒါခွဲရတာတဲ့ပို့ပြီးတော့ခက်တယ်နော်။မြတ်စွာဘုရားကတော့ခုနလိုလုံးထွေးပြီးတော့နေတဲ့တဘာဝတရားတွေကိုဒါကဒီလိုရှိတယ်ဒါကဒီလိုရှိတယ်ဒါပြီးမှဒါဖြစ်တယ်ဒါပြီးမှဒါဖြစ်တယ်ဆိုပြီးတော့နော်။အဲ့ဒီလိုခွဲခြားပြီးတော့ပြနိုင်တယ်တဲ့ဒါကြောင့်မို့မြတ်စွာဘုရားညံတော့အစွမ်းဦးဇင်းတို့တက္ကရာမများကြီးညိုစရာမကောင်းဘူးလားကောင်းတယ်ဒါကြောင့်မို့တို့ဒီနေ့ဓမ္မသင်တန်းကိုပထမဆုံးနေ့တော့ကပြောခဲ့တယ်เนาะတောင်မြို့ဆရာတော်ကြီးရဲ့เนาะဂါထာနဲ့ပဲအဆုံးသတ်ဏီကုံချုပ်ကြရအောင်တယံဗုဒ္ဓောတံဗောဓိတိဓမ္မေပိဓမ္မတတိယောအဟောနောတတသုတတံအဟောနောဓမ္မစိန္ဒနံယောစီနောပါရမီရောအာစွမ်ပကဖြင့်ငါဘမနှင်းအခြင်းဖရာရှင်ကိုရောမြတ်ကြီးသည်ဓမ္မေပိယုံနံနှဲ့ချက်ဖြစ်တိုင်းပြသည်အတမနောတရားသဘောတို့ကို၎င်းဓမ္မံတတ္တိယောပိတရားတိုင်းဤထင်ရှားရှိသည့်တတ္တိအင်အာစွမ်ပကတို့ကို၎င်းတယံဗုဒ္ဓောဗောဓိမံတိုင်းရိတ်သားမြိုင်ဝဲကိုတိုင်းစအထွင်သိမြင်တော်မူပြီသည်ဖြစ်၍တံဗောဓိတိတိတိုင်းတည်းမြဝေနိယကိုမြွဲဟလစ်ဖို့တည်စေတော်မူခဲ့ပါပေ၏ဒတ္တဇိနတအောင်မြေနတံဗောဓိမံဝဲအ
Aung lan suin suin luin de lulu to aung dao mu miya swa paya yi. Duda dang de ya dama o wa da pin. Ni nya shuin biyo ta do tamiro piya jindi. Aho no go dwe go da go yo ba da pin. Go ma ku ne o wa miya pwe yi ba da ga. Dama sing da nang dama da da jang yo sui yi. Pipye ni hang. Pampan kwe we jian si yue ni a jindi. Aho no bogo tata watu ngarwe piao a lin yao po. Wan miao shuin biyo o a ya doba bi swa daka. Ke a long ta shi jama si chan na lu tam ma san da piwa jaba si. ดาตนาโรนี่นัทช่างง่ายช่อเส้นนี่ก็จะเตกรีท่องต้องยาชิเสกุนี่จะบุเรนลาเบจ่อเส้นนี่ครึ่งนี่ลี่ยต้องรานัทช่างสกุลชี้ยต้องรานัทช่างสกุลที่นี่ต้องจานี่มามองยามอยู่ชีวิตกูมีสวาพยามาดาตนาเป็นมันโอจีวินธรรมะจีบะรูปกูมีสัญญาบุราสาเบตินันเจ้าอีเจ้าตัวเตนันอันมาเส้นต้องอภิเษกทวารธรรมะจีบิดิกะ อาเช่นบิดาดาบิเวนดาเสียรพยาเต็นชาบูชาโรมุดอบิดบานเนี่ยประธานเดตนาเต็นเนี่ยเต็นเนี่ยเสมอเอกันอาศิเสงูชาวทากันจูโรมุบาพยาอาศิเสนเดียโอกาดากรอจูพิญญาพยาพยากรอจีอาศิเสนเนียเสียจีเสียมาจีมาเสียรพยาเจสุสกาชาวทากจีอาศิเสนโตเต็นเนมุสยาอีเสียมาอิโรมา ธรรมบูชาลุงวินเนี่ยเด็กว่าแต่งงานออกมาก็ลุบูชาจริงเสร็จแล้วยี่แต่งงานออกมาแต่งงานก็ลุบูชาจริงสิ่งเช่าพอได้ตัดนั้นสิ่งนั้นได้จะถูกต้องยังยุสุบูชาอยู่แล้วก็นับปีสองยิ่งพิพาเลพยาเอรินออกมาแต่งงานเสร็จแล้วมันมีชิมยังจริงหูเสียรพยามาอุสังวิเชิงงงเงกุดอาพิ เสียรพยามาเยาว์เดียเสียยิ่งเสียรมาอยู่มาเยาว์เดียชิมีบุบีบ่เอบุบีบ่ชอบทำอะไรพี่อ่ะสิ่งเสียเดี๋ยวนั้นเดี๋ยวนั้นนามีอาลุ่งเสียโอกาสดากรอจุนเพียงยิ่งยาพี่ยากรอใจเอามา Shikhu Amyanu Uzo Akongno Phyatiya Tanga Yerna Myato Mba Siyatma Mibadu Koyo Timyanu Lepsomu Yu Shikhu Puzo Pumyo Manliyo Karoja Yaro Do Puzo Wanda Panama Tekisa Kudu Kansirana Luranya Yado Dana Kudu Kansirana Saudija Yado Dila Kudu Kansirana Atu Aphin Ngayet Dainai Patante Yaro เต็นแดงกุมแบบยังไม่เกะลายยาวนาจ้าจ้าอย่าเช่นทำแม่ตะวันนักกุดูกันสิรนาอีโดปองอักกงยาดอกกุดูสิรนาเยียดูเจ้าเข็คเข็นเนเนโดปรมัตถะตะวาวาดูอีเตียนเนตัดดีดูกุเข้าเช้าวิบันติมีในโนกันนาวินิโพกะยังวิญญาณสิในยาดีพิเวแม่ผู้ในบางอลีมีสวามีเมาผิวในโนตุโรกงมีพิจาบาสี
ဒီနေ့ကျေးဇူးတင်ပါတယ်ရှင်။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 ဒီနေ့ကျေးဇူ
ဒီတာနာတက်ကြီးနှစ်ထောင်ငါးရာချောက်စင်းနှစ်ခုတက်ကြီးနှစ်ထောင်သုံးရာရှစ်စေတဘောင်းလာဇန်သုံးရက်ခရစ်နှစ်နှစ်ထောင်စကူးနှစ်မတ်လသုံးရက်နေ့မှာမတ်လရှိရက်နေ့မှာဖျာဒီတော်တို့ဘုံရမျိုးရှိစည်းကိုမဟာတာသနာပြိမှန်တော်မှာကျင်းပါတော်ပြီးတမန်နှင့်ပဋ္ဌာန်းဒေသနာရတုတနာငါးရက်ယနေ့ဆိုရင်အောင်မြင်စွာဖြင့် ပေါ်ပြောပို့ချမှုဒီနေ့ဆိုရင်အောင်မြင်စွာဖြင့်ပြီးဆုံးခဲ့ပြီဖြစ်ပါတယ်ဗျာ။ဒီခုလိုသာသနာကိစ္စများဓမ္မကိစ္စများနေဖြင့်မအာမလတိကြားမှမေတ္တာကရုဏာရှိထားရေလာရောက်တင် जा ပြတာပို့ချပေးပါတော့ဆရာတော်ဗျာအားဖျားတပည့်တော်တို့မှသူပင်ဂျေစုတင်သူပင်ဂျေစုတင်ရှိပါကြောင်းတဏ္ဍာနုတဏ္ဍာနမယကြီးကိုစားတပည့်တော်ရှောက်ထား ယုတ်သေးစာရှောက်ထားတင်ပြအပ်ပါရဖျာရှစ်ဆက်လေးလေကိုယ်ကြမ်းမှချင်းစိတ်ချမ်းသာခြင်းနှင့်ပြည့်စုံလေတရားဒေသနာတော်များကိုဟောပြောပို့ချတင် जा ပြီးနိုင်ပါစေလို့ဖျာတပည့်တော်သူမေတ္တာပို့ဆုတောင်းရင်တပည့်တော်ဤတင်ပြချက်အားနေကုန်းချုပ်ဝင်ပြုပါရန်လေးယုတ်သေးစွာရှောက်ထားတင်ပြအပ်ပါရဖျာ စီစဉ်ရတဲ့နမုစရာကြီးဒေါက်တာဦးခင်မောင်ကြီးနဲ့ဆရာမကြီးဒေါက်တာတို့ချိုချိုမာတို့မှဓမ္မပူဇော်အလှူတော်ငွေနှင့်သင်္ကန်းတော်ဆက်ကလှူဒါန်းပါရန်ယူသေးသောပန်ကြအပါရရှင်ကပိယကုစုလိုင်းလက်ခံပေးပါရန်ပန်ကြအပါရ ရှောက်ထားပါရစေဖျာ။ယနေ့တင်နန်းသူတင်နန်းသားများနဲ့တကွဆရာတော်ဖျားရဲ့ကြီးမားသောအနန္တခြေဆုကုံကိုအာရုံပြုလျက်ဓမ္မကုံတန်ခါကုံကိုအာရုံပြုလျက်ဓမ္မပူဇာအဖြစ်အလှူတော်ငွေ7338,900ကျပ်ကိုဆရာကြီးဒေါက်တာဦးခင်မောင်ကြီးဒေါက်တာတို့ချိုချိုမာတင်နန်းမှုနှင့်ဥက္ကဋ္ဌကြီးဒီဥက္ကဋ္ဌတို့မှ ငွေကျပ်33,500ပါဗျာ။33,000ကျပ်ဒီမှာတည်ပြီးတော့စုစုပေါင်း35,000တောင်းမှာ33,000ကျပ်အလှူရှင်များကြီးညိုဝမ်းမြောက်စီရန်အနေငယ်ဖတ်ကြားခွင့်ပြုတော်မူပါဗျာ။ဆရာကြီးဒေါက်တာဦးခင်မောင်ကြီးတို့ချူချူမာတို့မှာ33,000ဒေါက်တာဦးဝင်းမြင့်ဒေါက်ခင်မင်းဝင်းဓမ္မဒီပအုပ်ခရာကြီးမှာ33,000 ဒေါက်တာဦးအောင်မွန်ခိုင်ဒေါက်တာရောသားဝင်းညီမမများမညီမတော်တင်နေဆန်းတို့မှာ33,000ဒေါ်မြင့်မြင့်တန်းဒေါ်ထေးထေးတန်းဒေါ်ကြီးကြီးတန်းမြင့်သူစားတို့မှာ33,000ဦးဝင်းမြင့်ကြီးဒေါ်မြမြအေးမြကပါတိုင်းရင်စေးတိုင်းမိသားစုမှာ33,000ဦးအောင်မျိုးကျော်ဒေါ်ဝါဝါဦးမြင့်မုံမျိုးစုံရောင်းဝယ်ရေးမှာ33,000ဒေါ်ဖြူဖြူတင်ဥပရိအရာရှိငင်းစားမှာ33,000ဂျော်ယူယူခင်ဖြုတ်မြတ်တာထီဆိုင်မှာ33,000 ဥက္ကမောင်ထေတော်ရင်ရင်ချင်းချင်းချမိသားစုမှ33,000ဥကျော်တန်းနိုင်တော်အေးခိုင်သစ္စန်းလျက်စိတ်မိသားစုမှ33,000ဒုဗိုလ်မှုကြီးခင်မောင်နှင့်ဒေါ်ခင်မမရှုမွာရုထုမိသားစုမှ33,000ဥစိန်ကလာတော်ဖြူထုံးရောင်းဝယ်ပေးမှ9,000ဥဆိုးမြင့်ဒေါ်ဂတိတန်းစိုးဘူတော်တင်နှံမိသားစုမှ9,000ဆက်လက်၍
Jauh lari sendiri, memang lari lari siapa le? Ro, macam ni ane ni pukul mian le, nane bibu, tahu macam apa le? Selebi, dua kali ima, dengan sekarang tu lama yang ni dah yakin apa le sih? สิสัญญาพุทธะตาตนะสิจันติจจุอาลุอเนติเวเนตะกว่าแก่ในปุโสจาปัญญาที่ซาวซาปัญจาอปาริชินตาตนะสิรันติจจุอนาคติตาตนะลิสิระคิตติโพธะตาตนะสิรันติจจุ อนาคติตาตนะลิสิระคิตติโพธะตาตนะสิรันติจจุอนาคติตาตนะลิสิระคิตติน้อมน้อมโลกตาตนะตีลาชิตุมยาตาสังเลมี นาวนาวโลกตาตนะโกจินไตขาสิตุมยาตาสังเลมีนาวนาวโลกตาตนะลิสิปุคคุมยาตาสังเลมีพุทธตาตนะโลกตารู
do mu vi cha do bho ra mya so i priya ji da da na ro pati pa ji da da na ro pati vi ra da da na ro hu kho su a do da da na ro mya do ya ti si ra เส้นละมันเนี่ยปิยะจอมมาဖြစ်ပါတယ်รูนะมะวังก็ซ้าပြီးတော့ดันสินไล่ป่ะโดจิจิโดจิจิงาโอ้รู้ว่ากูพูดจะนะ ခုကတင်နန်းစင်လက်မှတ်ကကိုယ့်ရတရားကိုယ်တိုင်ပေးရမှာပါဟုတ်လားကြုံလို့မို့ပြောရအောင်မယ်ပါမောက်ခါချုပ်ဆရာတော်ကြီးကတော့တင်နန်းပြီးပြီဆိုရင်စာမေးပွဲဖြေခိုင်းတယ်တဲ့ဟုတ်လားဂုံတူးရတဲ့ပုဂ္ဂိုလ်ကိုယ်တိုင်ဆုချတယ်တဲ့ကိုယ်တိုင်လက်မှတ်ပေးတယ်တဲ့နော်ဂုံတူးမရတဲ့ပုဂ္ဂိုလ် မဖြေတဲ့ပုဂ္ဂိုလ်အဲ့လိုဆိုလို့ရှိရင်တော့ဆိုင်ရာဌာနမှာထုတ်ယူရတယ်တဲ့နော်လာမယ့်နေ့ကျရင်တော့အဲ့လိုလောက်အောင်ပေါ့တယ်နော်တော်ချစ်ချစ်တင်တန်းစင်တမန်လာယူပြန်လေးစားတော်ဖိတ်ကြားပါလိမ့်မယ် ဦးစံမြင့် ဒေနန်စင်တမတ်ယူရန် ဒေသတော်ဖိတ်ကြားပါရမယ် ဒီဘောကပြလိုက်တော့တော်ရင် ဦးရှိန်ဦး ဒေနန်စင်တမတ်ယူရန် ဒေသတော်ဖိတ်ကြားပါရမယ် ဦးခင်မောင်ကြီး ဒေနန်စင်တမတ်ယူရန် ဒေသတော်ဖိတ်ကြားပါရမယ် ဦးဖိုကြီး ဒေနန်စင်တမတ်ယူရန် ဒေသတော်ဖိတ်ကြားပါရမယ် ဒေါက်တာအောင်ခိုင် ဒေနန်စင်တမတ်ယူရန် ဒေသတော်ဖိတ်ကြားပါရမယ် ဦးလှိုင်မြင့်ဦး ဒေနန်စင်တမတ်ယူရန် ဒေသတော်ဖိတ်ကြားပါရမယ် ဦးလာဆန်ဝင်း ကိုမြင့်တင်နန်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရခင်ဗျာဒေါ်စန္နာတီရီတင်နန်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရခင်ဗျာဦးကျော်ဒူလိုင်းတင်နန်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရခင်ဗျာဦးစောစောအောင်တင်နန်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရဒေါ်နွန်းနွေဝင်းတင်နန်းစင် တော်နော်နေဝင်တင်းနှင်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရခင်ဗျာဦးစိန်ကလာဦးစိန်ကလာတင်းနှင်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရခင်ဗျာဦးခမောင်ဦးမောင်မောင်ဝင်တင်းနှင်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရခင်ဗျာတော်သိန်းသိန်းဟုတ်နော်တော်မာညွန်းတင်းနှင်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရခင်ဗျာ ဦးမြင့်ကိုကိုတင်နန်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရခင်ဗျာဖေဆာတော်တော်ရီနွယ်တင်နန်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရခင်ဗျာဟုတ်တယ်လားတော်ရွှေစင်ဤတင်နန်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရခင်ဗျာတော်ကြည်ဝင်းတင်နန်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရခင်ဗျာတော်မြင့်ဤ ဆရာမတော်ခင်ဆွေမြင့်ခဏလောက်ရှိမှကြွားပြီးတော့စစ်ပြီးပါတော်ခင်ထွေးဤတင်းနှင်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရခင်ဗျာတော်မမိုတန်တင်းနှင်းစင်လက်မှတ်ယူရန်လေးစားစွာဖိတ်ကြားပါရ
မအီးစံတင်းနှင်းလက်မယွန်းလေးစားသောဖိတ်ချပါရယ်။မမီမီအီထောက်တာမီမီမော်တင်းနှင်းလက်မယွန်းလေးစားသောဖိတ်ချပါရယ်ခင်ဗျာ။ဦးညံရှင်တင်းနှင်းလက်မယွန်းလေးစားသောဖိတ်ချပါရယ်။တော်မြင့်မြင့်အီတင်းနှင်းလက်မယွန်းလေးစားသောဖိတ်ချပါရယ်ခင်ဗျာ။ Talking Sasa, so Tinasin Lemayun, leader of Pajabaya, Toyun Tinasin Lemayun, leader of Pajabare, Tossi Yin, Tolele Win, Samato can swim in she, now will drop people, the Diana can abolish it. Ton Yun Yun Wee, Totin, Tizu Demare, Tomoos away. Ubu win, Umi nai, Mati tinsen, Do e ji, Do ju ju tun, Do win tin, Do win ji, Do mi tan, Do e tui, Utantun, to tantan mi, to ma sing ao, to yi kai, to mi mien ti, ma piu tan na win, to ki miya yi, to nu nu sui, to piu piu ting, To lele mo, mas to san lele mo. To yi yin ji, ma kin san na, ma kin du la, ma kin ting la, ma ting ting. Man yin yin yi, man nun nun win, to san san wei, ma ting ting u, ma nyu nyu, to mi mi u, to u u kien, to u u kien di ma, to chi tan, To e e ting. To twin mo chue. Ma kin san twi. To wa wa kain. To te te ao. Wuk maung ting. To e mi miya. To yin mo tui. Ma mo san na nying. To yi yi. To yi yi jue. To nun nun win. To ting ting ang. To mo mo so. To yi yi win. To kin yin win. U jo su. To nui ni an. To piu piu. Ma su sui lai. Ma kin ti mien. U tun u. Ma dan dan nai, to ki ma nui, u ti lin zhe, to o ma ji, nan yi kai, ma wo wa mo, ma tatu e win, ma su su lin,
那有有连，不往苗庄，到南康围，过文纳推，那交易门，乌木座，乌布达。都没得论，不忙说，我地理为准，我明明悟，我明明淡，到天家，天上人那多漂亮，天上人那多，多看一下，多。马丁山尼亚纳杜，托金崔文，托瓦丹莱，托乔格雷亚，托伊伊丁。到台数啊，到几多？到努努文，到三三木，到苗泰，到苏丹纳推，到伊凯。到清明节，到清水湾，到牛牛毛，曼尼尼天，到新马乌，到新瓦村，到咪咪坡。到看啥文？古就能，古就能，丢丢上了，丢上了。古今天我们老。看那台来讲完了呢，看那台来讲完。风风飘嘞，白满脑木味，想一想嘛，又来满那里边那边娘也没皮带穿，风风飘，葫芦在那山里满娘，青面皮肉木在穿，就这些珍稀把西郊，有的说去了说开小车阿爸来骗。阿罗，你打不打算要阿妈三月开的？地皮的歌谣，柔情美好，雅酒一滴是巴西，大胆那龙眼没收针，九分三月乃马西，那有个。特别阿爸一家人，苏州不拿去，下落一眼给马子，苦心一眼给马子，细心一眼给马子，苦心那边。
ဆက်လက်ပြီးဆရာကြီးဆရာမကြီးတို့မှချင်းမြင်ပေးပါမယ်။